เออไอ้ปုံสันนี่จนเราดูจินน่ะอ้ออ๋อว่าไม่พี่ว่าไฟปุ๊บไปละเนาะดีๆไปซောက်ตะล่ะกอลันติซောက်ตะเลยเสียฮะกอลันกอลัน5คู่กว่ารูเรียเราเราตู้ออกเลยอ่ะรูเรียกว่าเราอะคู่20เราลงท้ายไล่ป่ะโอเคเสียอะน่ะนอกจากมากูอ่ะกูฟอร์แมตเปลี่ยนละยามนะเสียอ๋อไอ้ลูกเลยยายฮะโอเคเดี๋ยวมาไอ้ลูกฟอร์แมตนี้เดี๋ยวเทไปไล่เนาะโอเคโอเคอ่ะส่วนยังเราเซตรันไล่มั้ยอ่ะโอเคเสียဟုတ်ပြီနောက်တစ်ခုက analyze တဲ့ဘောင်းနည်းအကောင့်တွေဒီဘက်အကုန်ပြန်ပို့အောင်ဟုတ်စင်ဟုတ်စရာကုန်ချီဟုတ်စရာတခုမှမဖြတ်ဘူးခင်ဗျာနော်ကျွန်တော်မဖြတ်ဘူးစရာဟုတ်အော်ไอ้ statistic มาคุณน่ะเช็คลงตาเลยบาแล้วก็ recording คุณน่ะไม่ลงได้ဟုတ်တယ် stay stay if identity ကို check လုပ်အောင်နည်းဟုတ် okay ဒီထဲမှာလည်းဘယ်အကောင်မှဖြတ်ဆရာမလို့เนาะဘာလို့ဆို overall ကပိုကြီးရယ်လေအမှန်ဥပမာပေါ့เนาะ OC1 ကိုဖြတ်ရင် 0.97 ဆိုရင်ကျွန်တော်တို့ကဗာလဲ OC1 ကိုဖြတ်ရမယ်တိလားဒီ compra alpha ညာဘက်အစွန်ဆုံးက column ကိုကြည့်ရမယ် compra alpha if identity ဒါအားလေးသဘောပေါက်အောင်ရအောင်ဟုတ်အဲ့ဒါရပြီဟိုဘက်ကို copy ပြူလိုက်လေရอะไรตะคู่มาเพ็ดเสียมอีนี่ตวยนี่นอกตะคอกสวยเนาะปี้บาไปเสียเบรออปีเยอะมาเลยเสียฮะว่าจ้องเนี่ยตะเฉ่จ้องอ่ะเดดไลน์ไปได้เหรอทําล่ะจ่อตัวไอ้เสียจ่อไว้ล่ะจ่อตัวฮะจ่อตัวตู่บ้านเปียวล่ะเปียวอ๋อรีมายด์เดอร์ไม่ปู่ล่ะล่ะรีมายด์เดอร์ไม่ปู่เสียအလုပ်တွေများနေကြတဲ့အကြောင်းလဲပုံမှန်ဆိုရင်ဆရာဘယ်လောက်လောက်အချိန်ပေးလဲဒါ run ပြီးရေးတာဒီ data runner နဲ့ report ထုတ်တာကတော့တစ်ပတ်နှစ်ပတ်ဆိုရင်ပြီးရပါဘူးဖြစ်စရာကလည်းဖြတ်ဆရာမလို့ပေါ့เนาะဆရာဟုတ်တယ်ဟုတ်တယ် 0.948 ကအားလုံးတက်ကြည့်ရဟုတ်ကဲ့
ม่ไม่รู้ว่ารอรู้ได้มั้ยล่ะมันเดดไลน์ไม่จ่อได้มั้ยล่ะโอเคเสียว่า6ลาบายอกุปีทาได้มั้ยรู้โอเคอ๋อ6ลาบายโหปีอ่ะชุนลาตุงละล่ะพี่แล้วแม้กูเปลี่ยนไอ้นู่นจ่อ2ปัดไปจั่นน่ะรู้ပြောนี่โหลอ๊ะไม่เข้าป่าวเสียว่าเราเลย6ลากองมาเว้ยเสียอ๋อโอเคโอเคဟုတ်โอ้มามี่ดิซินเองนู่นอ่ะ2ปัดไปจั่นน่ะဖြစ်เลยเนี่ยเสียဟုတ်အခုမမ်းမေတ္တိငိမ့်တော့မကြံတော့သပြောနေသဘောကတော့ဘယ်လိုဖြစ်။အော်ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ရှင်။အဲ့တော့မမ်းမျက်စုမကြံတော့ဆိုရင်ဟောဟွာလည်းမကြံတော့မမ်းမေတ္တိငိမ့်နဲ့ကျွန်တော်ရှိ ਉਹ agree ဟွာ contract အတူတူပူတာ။ဟိုအကြံတာဆရာမန္တီလာနဲ့တွေ့တာနဲ့။ဟော mammy ตะซินยิ้งจ่ายหัว mammy แม้สุเนเน่ลิวินนี่ assistant ลงไปแล้วโอเคเสียลงออกมาเสียดาแล้วแผ่เสียไม่ลงเนาะဟုတ်တယ်แผ่เสียไม่ลงကျွန်တော် web file ကိုဒီမျိုးရဲ့ web file ပို့ပေးมาဖြစ်မယ်ဘာလို့ဆိုတော့ copy ကူရတယ်အမှန်တချို့က pdf file လဲ copy ကူလို့ရတာတမန်ရရစီက pdf file နဲ့ copy ဒါနဲ့ table တွေကတော့ဟုတ်တယ်ဟုတ်တယ် table ကျတော့မလွယ်တော့ဟုတ်သူ့ရဲ့ web file ရှိရကျွန်တော် yes ရှင်ကျွန်တော်ကြောက်တာ web file ကြောက်တာလေကိုရတဲ့လူကပြင်ရေးလိုက်ပြီးတော့ဟန်တူအဲ့လိုဝေဖန်တာတို့ပါလို့ပြမှာဆိုလို့ပုံမှန်တော့ web file ကြတော့ဟွာလေဟို edit လုပ်လို့ရတာဆိုတော့လေတော့ဒီတော့မဝေဖန်ပါဘူးဆရာကိုလည်းမသိတော့အော်အခုခုပဲကြံဒီညီမဒီအကြောင်းသားတွေကြတော့တခုကောင်းတာတော့အတိုက်ခိုက်ရန်သိမ့်မရှိဘူးကျွန်တော်တို့ဟိုအပြင်မှာကြတော့ဉာဏ်ရှိရဲ့အပြင်တက်ကူအဲ့လိုပေါ့ဟိုပြိုင်တော့လေအာနောက်တဲ့သူ့ရဲ့ပြိုင်ပဲလိုမဲ့စာအုပ်သူဖွက်ထားတာတို့အဲ့လိုတွေလည်းရှိရဲ့သူကသူများအဲ့တော့ကြတော့တခြားတက်ကူရဲ့ library မှာသွားပြန်ရှာဖတ်ရတာတို့ပါစာအုပ်တွေလေရေးကြွားဖြစ်တဲ့ကတည်းကသူကပြိုင်ရမှာဒီမှာတော့အဲ့လိုမရှိဘူးပြိုင်မအောင်ဆရာအောင်ရင်တော့ဟုတ်တယ်နောက်အဲ့လိုပေါ့တချို့ကလည်းဒီမှာတော့ဟိုအဲ့ဒါကြီးမရှိဘူးแกปิดกันบ่พี่อ๋ออ่ะคุณน่ะหัวเตเบลนี้ได้ก็กောက်ထည့်ไล่ดิเนาะแกเสียโอเคโอเคอ่ะส่วนยิงโกโกซีမျိုးเนี่ยไอ้ဥမာสาตั้วอยู่อ่ะไอ้ဥမာดีท่าสาชิวอลารีเทสไปนะแกไปนะวอลารีเทสมาตัวอ่ะดิอ๋อ0.7 ဆိုရင် acceptable ပဲ 0.8 ဆိုရင် good 0.9 ဖြစ်ပြီဆိုရင် excellent ဟုတ်ကဲ့ဆရာဟာဒီမှာဖြတ်ဆရာမရှိတော့ဘာတစ်ခုမှရေးဆရာမလိုဟို तू PP မှာနှစ်ခုတည်းဖြစ်နေလို့ဟိုကောင်လေးက dot ဖြစ်နေတယ်သိလားကို့မှာလည်း measurement နှစ်ခုတည်းဆိုရင်အာမရှိတော့အဲ့လို dot လေးဖြစ်နေတယ်ဟုတ်ကဲ့ဆရာဟာအမဒီမှာ तू ကတော့ remove လုပ်ရတာရှိခဲ့တယ် तू မှာတော့အောက်ကိုနည်းနည်းသွားလိုက်အပေါ်မှာထင်းနေရေးထားရဲ့စာရ။အဲသူကအဲ account alpha value အဲ့လိုရေးထားတဲ့စာလေးကိုအာ copy ကူးလိုက်အောင်မယ်။ဆရာဒီဟာတွေကအကုန် copy ကူးလို့ရလား။ဟုတ်တယ်ဟိုအောက်ကဟာတော့သူ့ဟာဖြစ်တဲ့အတွက် copy ကူးလို့မရအောင်။ဒီကောင်ကကြတော့ဟိုဟာဗာလဲအာ footnote လို့ဖြစ်နေတာဒီဒီစာ as show ရင် table above ကြာ footnote နဲ့တူတော့အဲ့ဒါ copy ကူးပြီးကို့မှာလည်းရေးလို့ရတယ်။ဟာဟုတ်ဟို reliable ဟိုအောက်ကဒုတိယပိုက်မပါဘူးဒီဒီဒီအပေါ်ပိုက်ပဲเนาะဆရာဟုတ်ဒုတိယပိုက်ကကျတော့သူ့ရဲ့ theory တွေဖြစ်နေတာ flexible working hour တို့ pay and promotion တို့ကြောင့်ဟုတ်ကဲ့
สุดที่ใจไม่ลอยยาวไปบ่เสียดีดีอะไรเราเทศยามาลูเราก็แล้วตัวที่เราเทศยาชิเกเลยกูโอเคเสียแม่เนื้อสุเยนาตัวที่มาจะไม่ชิวอ่ะโอเคเสียดีดีเอาสองสาวไปเลยเอสบาร์รีเซอร์เบอร์เนี่ยตัวยี่นั่นลูเอสบาร์รีเซอร์ above develop ไม่ยี่เบเนี่ยเลยยาas shown in the mentioned above ဒီပေါ့နော် TV shown above အဲ့လိုတွေလာရင်နည်းနည်းပြန်ပြင်ရင်လို့ရအင်္ဂလိပ်စာဟုတ်ကဲ့ဆရာဟုတ်ကဲ့ပါဟုတ်ကျွန်တော်လည်းနည်းနည်းအချိန်ရလို့အားရတချို့စာလေးတွေသူနဲ့မတူအောင်ပြန်ဟွာလုပ်ပေးလိုက်ဟုတ်ကဲ့ပါဆရာပြီးတော့အောက်မှာ descriptive analysis ကိုတွားပြီး profile section ကိုတွားပြီးအဲ့တော့ကျွန်တော်တို့ကအော်အခြေခံ basic ဟိုအိ data cleansing ပြီးသွားပြီတလားအလုံး point တော့ကိုပြေးရောနော်အခြေခံ data preparation နဲ့ cleansing လုံးဝပြီးသွားပြီအဲ့တော့ကျွန်တော်တို့ကလေမမေ့ခင်လေတလားမမျက်စုဟုတ်ကဲ့မေ့သွားမှကြောက်လို့ဒီ descriptive ကိုတော့ time run လို့ရတယ်မေ့သွားမှကြောက်လို့ခုနဟို total ကို value တွေပြန် run မှာလား transformer အော်ဟုတ်ကဲ့ဆရာမမေမမေနဲ့တော့အဲ့ကသူအခုကျွန်တော်ဒီနေ့ဟုတ်ကဲ့ဆရာလုတ်ပေးလိုက်တော့လေပြုတ်သွားတဲ့ကောင်နေလေแกโอ้ยตะมาโตโตเดเวลูတွေပြန် run อ๋อဟုတ်ကဲ့ဆရာဟုတ်ๆโตเดเวลูတွေတတိယတော့လေတတိယတော့လေအမှန်ဒီမိုကရက်တစ်ဒီမိုဂရက်ဖစ် profile တန်ယူလို့ရရဲ့အဲ့ဒါမလုပ်ပဲနဲ့လေအဲကြောင့်မိသွားမှာသို့လို့အဲ့ transform နဲ့မှာကွန်ပျူတာရဲ့မှာ OC ဆိုရင်တော့လောက်ကြာမလုပ်ထင်เนาะ WE ကတော့လောက်အောင် WE မှာ WE2 မပါဘူးဟုတ်ကဲ့ EWE ကအဲ့မှာEWE ဒီဘက်မှာဝင်းစာကွင်းဘိတ်နှစ်ခါမရအောင်တစ်ခါပဲအဲ့ကိုမသိနဲ့ကိုပြင်းတည်းလားဘာလို့လဲဆိုတော့ကျွန်တော် single scale ပြန်ပြောင်းတာတည်းလားအောင်ပြီးသား measurement အရေးအာဝဲယူလိုက်တာ measurement နေရာသူ့မှာရှိရယ် WE 1 2 3 4 5 4 5ဆိုပြီးတော့ question 4ခုမေးတာWE2 ကပြုတ်သွားတဲ့ validity test မှာတက်လာ quarantine ကိုပြင်းဟုတ်ကဲ့ဆရာအဲ့တော့အိုက်ကောင်ကထဲလို့မရတော့မရတော့ဘဲနဲ့ကျွန်တော် single scale ပြောင်းတာဒါ single scale ကဗျာတချို့ကဒီ WE1 ကို weight တွေရှိရယ် standard deviation နဲ့မြောက်တယ်တချို့ကအခုကဒါနဲ့ပဲရိုးရှင်းလုပ်မယ်အခုနောက်ပိုင်းအခုက paper journal ကိုပို့ရမလို့လေပို့ရမလို့တော့အဲ့ဒီ WE1 ကို WE1 ရဲ့ standard deviation နဲ့မြောက်တယ်အခုနောက်ပိုင်းနီးစနစ်ကအခုကျွန်တော်မမြောက်ဘူးအဲ့လောက်ရှုပ်ထွေးဒါလုတ်ရရရလည်းအများကြီးရှိတော့မေ့ကုန်လိမ့်မယ်အဲ့ WE1 WE3 WE4 ရဲ့ standard deviation ရှာတာဘာခံဘူးအဲ့ခုန SPSS ဆဲမှာ descriptive grand error ရုံမယ်တခုချင်းစီတော့သွား copy ပူပြီးမြောက်တော့ဗျအလုတ်ရှုပ်တယ်နီးပြောင်းသွားတာအခုမှဒါတိအောင်ပြောပြတာအခုနီးတိထွင်ထားတာအခုအဲ့ရှိတယ်ဗျ WE3 ဆိုတော့ WE3 ကိုသူရဲ့ standard deviation နဲ့မြောက်တာမြောက်ပြီးမှ4နဲ့စာโอเคနော်အဲ့တော့ WE ပြီးသွားပြီဒါအောင်ထားတဲ့ measurement item တွေနဲ့ပဲကျွန်တော်တို့ကပြန်အလုပ်လုပ်ရအောင်နောက်တစ်ခု OC ကတော့လောက်အောင်မြင်တယ် OC ကတော့အကုန်အောင်တယ်ဟုတ်တယ်နော်ဟုတ်တယ်ဆရာဟုတ်ကဲ့ဆရာအဲ့ OC ကိုမလုပ် OC ကကျွန်တော်မဖြုတ်အောင်အခုကမပြုတ်သွားဘူးSS ကတော့ချုပ်ပြုတ်မဲ့ကောင်းနေအများကြီးပဲကျွန်တော်ကိုပြည်ဟိန်းနဲ့ကိုဟန်သိန်းတို့ဟိုဟာแชร์လိုက်မယ်
บาเลยปีเกเรปากาบิลิดีเลือดได้หาบ่เนาะไอ้เย่ recording ขอบคุณมากเสียอ๋อโอเคเสียขอบคุณมากเลยครับเนี่ยเชื่อไม่เอาเลยเปลี่ยนแชร์ไปเลยอ่ะมาเสียอ๋อแชร์ไปมั้ยแชร์ไปมั้ยอารมณ์แชร์ไปโอเคขอบคุณมากเลยเสียนะโหกวนไถ่โนกูเปียงโนอดิกท้าเปียวอ่ะตัวละหลุดตัวแม่มีรู้จักชื่ออ่ะปုံมีนี้โอ้อสะซงมีไล่ตะลันซะเสีย TS ก็จ้ะเหรอเลยทีมมาจ้ะเหรอ TJS 2เนี่ย TJS เนี่ยเว้ยสรุปบลูลงอ่ะมั้ยเสียอ๋อดิโลลงไล่ TJS TJS 1ชื่อลูล่ะ TJSตัวเออว่าหน้าป้ายป้ายพี่တော့ဟောလွယ်လွယ်လိုက်ဟော TJS TJS လို့ပဲလုပ်လိုက်လေဟုတ်ကဲ့ဟော2ကိုဖျက်ပလိုက်ပြီးစိတ်ရှုပ်လဲဆိုရင်ဟုတ်ကဲ့ဒီ TJS ကရှိရဟုတ်တယ်မလားရှိရဆရာရှိရဟောကျွန်တော်အဲ့တော့ဟိုစမ်းကြည့်တော့ဟောဟအဲ့ဆိုရင်ကိုဟန်သိန်းနဲ့ကိုပြင်းတို့အမြန် expedite လောက်အောင် data တောက်တာ။ဟောမမေမမေသတင်းညင်ရောမမေသတင်းညင်ကဒီတော့နော် data ကောက်နေတယ်မမေသတင်းညင်ကောက်နေရကျွန်တော်130လောက်ရှိပြီဆရာ random မှာ random ပဲဆိုတာကြည့်ပဲထက်ကောက်မယ်ထက်ဒီတော့မတိုးတော့ဘူးလားပြီးခဲ့တဲ့ဘက်ကလည်းဒီလောက်ပဲတည့်ရဆရာကအာနာလို့30လောက်ထက်တိုးပေးမယ်လေအလဲဘာနဲ့ကိုထိုင်ကြည့်နေဟုတ်မယ်ဒီအလူတွေကိုဖြည့်ခိုင်းပြီလားဖြည့်ခိုင်းပြီဆရာ group တွေအကုန်ပဲအစုံပဲဩအဲ့တော့100ကျော်ပဲရဒါမဲ့လည်းချင်းချင်းကြတော့လည်း TikTok ဖြည့်ပြီးတော့မဟုတ်ပါဘူးဆရာရယ်မမစင်ကြီးဟော sorry ဘယ်တော့မှပောက်ောက်တာလည်းမသိတော့ကျွန်တော်မဖြည့်ရသေးဘူးထင်တယ်အဲကျွန်တော်လား group တွေထဲမှာလေ link နေ share ပြီးတော့မှကောက်တာဟုတ်စီရတယ်အခုဒီမှာ chat room ထဲမှာ link ပေးလိုက်လေ link လေးပို့ပေးလိုက်ပါဖြည့်ပြီဟုတ်ကဲ့ပါဩဩဟုတ်တယ်ခါလေးရှယ်လိုက်ရအောင်ရပြီကွာကျွန်တော်လည်းဖြည့်ထားပြီးသားလို့ထင်တယ်မမမေဘယ်ဟောမမေဘယ်ဟုတ်ဟုတ်ကျွန်တော်ဖြည့်ပြီးသားတယ်ဟုတ်တယ်ဒါပေမဲ့ကျွန်တော်စိတ်မစိုးတော့ပြန်ဖြည့်အေးထပ်ဖြည့်ပြီးမယ်လေနောက်ထပ်နံပါတ်တစ်ခုနဲ့နံပါတ်တစ်ခုတော့လူတယောက်ကနှစ်ခါဖြည့်ရဆိုလို့ရှိရင်သူကဟိုကလောင်ကြီးကျူနေဖြစ်သွားပြီလေအာ treatment 1 treatment 2ဆိုပြီးတော့လောင်ကြီးအဲ့ကောင်တွေက leadership တို့ဘာလို့မှ run တာ leadership တို့ organization နဲ့ development တို့ time series တွေမှာအာ intervention ဝင်လိုက်လို့ပေါ့နော်တကူဝင်လိုက်တာတော့ဒါကတော့ကိုပြည်ဟင်းကိုဝေဖန်လိုက်တာဒါမှမဟုတ်စုံမလိုက်တာအဲဒါမှမဟုတ်လဲဟိုတင်ပေးလိုက်တာပေါ့နော် training ပေးလိုက်တာဒါမှမဟုတ်စေးကျွေးလိုက်တာပေါ့တကူပေါ့အဲအဲ့ပြီးတော့မှနောက်6လနေဘလို့ effect ရလဲနောက်နှစ်ပတ်နေအဲ့မှာတခါသူပြန်ဖြည့်မတူဘူးဖြည့်ရလေအဲ့ဒါ time series လောင်ကြီးကျူနေ data ရေဒီကောင်ကကြောက် cross session ဟုတ်ကဲ့ cross session ဆိုတော့တယောက်ကိုတခါပဲဖြည့်လို့ရတယောက်ကိုတခါတယ်တခါတည်းဖြည့်ကျန်တဲ့800ဖြည့်ရဲ့လူနဲ့နောက်ကဖြည့်ရဲ့လူတစ်နှစ်လောက်ကြာနေလဲအဆင်ပြေဘူးမမေတူတင်ကြီး cross session easy ထိုင်ကောက်လေဟောဆရာဆိုသူရလို့လေတယောက်တည်းရလေနှစ်ခါသုံးခါဖြေထားတယ်ဆိုရင်ရောအဲအဲ့ဒါ research ဖြစ်တယ်ဆရာအဲ့လိုမဖြစ်သေးဘူးလေ cross session ဆိုရင်တော့မဖြစ်သေးဘူးပေါ့ဟာလာဩအဲ့လိုလေတော့လောက်ထားမိရဆရာရဲ့ research methodology research methodology ကအဲ့အပိုင်းတွေကိုဆွေးနွေးထားရှိရလေဟုတ်ကဲ့ဆရာ time time dimension တော့ကျွန်တော်တို့ဒီထဲမှာဆရာအဲ time time ကိုထည့်ကောင်းပါလား time ကိုထည့်ကောင်းတော့သိပါပြီဟောဒီ time ဆိုတာအဲ့ကောင်လေ cross section နဲ့ longitude နဲ့အာ time နဲ့ပတ်သက်ပြီး dimension တစ်ခုပဲဟုတ်ဆရာအဲ့ကျွန်တော်တို့ထဲမှာပါလားအခုအားလုံးကအခု cross section သွားနေရလေကျွန်တော်တို့က longitude နဲ့အလုံးမခံအောင် longitude နဲ့လှုပ်လို့ရှိရင်အရန်ကြောင်းပြီးပုံမှာပေါ့လှုပ်ရင်တော့လှုပ်ပေါ့နော်ကြောင်းအချိန်မှန်ပြီးကျင်လားပေါ့အဲ့ဒါပဲ question ကကျွန်တော်တို့ရောမြန်မြန်ပြီးကျင်တာပါပဲဆရာ။ Okay okay.
ตชู organization เนี่ย development กู treatment 1เนี่ย treatment 2กู6ล่ะ6ล่ะอเนซงชื่ออ่ะเออ6ล่ะอเนซงสร้างออกมาป่ะเนาะอ๋ออืมบ่ามาไม่ลงในไอ้6ล่ะในดีไซน์น่ะนี่อ๋อจนเอาเส้นเดียวเนาะจิ๊ดๆปีผีดาไล่ไปมั้ยเสียว้าวๆตู้เนี่ยเอฟเฟคกูตีขึ้นนะวะเนาะตู้เนี่ยอินเทอร์เวนชั่นธีโอรีดิก็6ล่ะละ6ล่ะละอเนกสงสร้างออกมาเลยตัวผิดตัวละวะเนาะตู้เนี่ยสึกเปลี่ยนแปลงหมู่บ่เมนทัลลิตี้เชนโตีขึ้นเนาะโอเคเสียดูเนี่ยก็เมเมสนๆสึกเปลี่ยนมาละได้ชื่อก็ชื่อไปだแม้โอรีดิมาก็ตู้ก็เอลุตัดมาท่าวะเนาะโอเคเสียไปตัวบ่พี่ว่าเองเจนเราโหดิโปรไฟล์ดิสคริปติฟนี่ลงออกมาโปรไฟล์ดิสคริปติฟนี่มาอะเราโกตัวบ่เนาะโกเยรีเสิร์ชควอชั่นบ่มามูดีพี่แล้วเจนเราอ่ะลงดาเปีย gender ปะเนี่ยวชื่อเลยแล้วก็จะ gender เนี่ย age เนี่ย cross step ดิลงดาไอ้กูซินမျိုးတွေมาตั้วကြည့်လိုက်เจนเรา cross step က gender เนี่ย age เนี่ยလည်းလုပ်တင်တယ် gender เนี่ย education เนี่ยလုပ်တင်တယ် gender เนี่ย income เนี่ยလုပ်တင်တယ်ဒီလိုမျိုးတွေပေါ့เนาะโอเคဒီမှာဆိုရင် तू อ่ะ gender ด้วย age ด้วยตะตะสีลงท่าล่ะดาตคูจีนสีเนี่ย descriptive ป่ะอ่ะตัว run ลงยาโอเคเสียดีโลดิเบลโฟมมัดท่าได้ป่ะเนาะโอเคอ๋อdata set กูเปลี่ยนตัว analyze descriptive statistic ဒီပိုင်းလေးရတော့ညံ့လွယ်တာပေါ့เนาะไอ้มา frequency report back ကိုရောက်သွား descriptive statistics frequency เสีย across screen เนี่ยกดเนี่ยลูกโอเคๆว่าจ้องมาเลย zoom zoom frequency โอเคไอ้มา gender ဆို gender แท้ไล่ป่ะเนาะstatistic ကိုချက်သွားအဲ့မှာ तू อ่ะဟို gender ကြတော့လေအဲ mean နေ median နေဘာမှရွေးစရာမလိုအဲ continue တန်းသွားလိုက်ရအရေးအတွက်ပေါ့နော်အဲ percentile ထုတ်ချင်း percentile ပေါ့ okay အမအမျိုးသမီးဘယ်နှယောက်ရှိအမျိုးသားဘယ်နှယောက်ရှိလဲဆိုတာပေါ်လာဟုတ်လားโอเคเปอร์เซ็นเทจดิcopy กูทํามาบ่เสียพี่กูจะยอมเต็มไปอ๋อกูจะမျိုးย่าหลุดดิเบမျိုးเนี่ย summarize ลงไล่ฮะเรโชเนี่ยล่ะจิอ่ะမျိုးทมิမျိုးตาเรโชชาวเซนเนี่ย30สู้ป่าวอินเดอร์ว่าสอบลุยมาမျိုးทมิเนี่ยปูมากนะเนาะเดี๋ยวสิอ่ะกูตลอดอมยุตมิอินเจเนียร์เลยเนี่ย60 40ป่ะยาบาดอ่ะหญ้าโอเคแต่คราวนี้จ้ะ80 20ဖြစ်တယ်เนาะอมยุตมิอ่ะ80อมยุตาเนี่ย20ตะชู่ญาติมาอมยุตอ่ะตบาวะจ้ะเนี่ย setting ဖြစ်တယ်အဲ့လိုလည်းရှိသေးရလားဆရာရှိရရှိရကျွန်တော်တို့စီးပွားရေးတက်ကတူတို့ဘာဘာလို့ပေါ့နော် commerce major နဲ့ပတ်သက်တဲ့အကြောင်းသားတွေရဲ့ဒါဟိုပဲစိတ်ဝင်စားရဲဆိုရင်မြန်မာပြည်မှာဆိုရင်စီးပွားရေးတက်ကတူနဲ့ဒီ commerce တက်တဲ့ဟာဟိုမျိုးသမီးဥည်ပုံများတယ်မျိုးသမီးចောင်းသူပုံများတယ်ပုံများနိုင်ငံနဲ့ပြောင်းပြန်ပုံများနိုင်ငံမှာဘောကပေးတာတို့ဘာလို့အဲ့လို major တွေကအမျိုးသားတွေယူတာများတယ်မျိုးသမီးနည်းတယ်မြန်မာပြည်ကကျတော့ထူးဆန်းတယ်မျိုးသမီးကယူတာများအဲ့လိုပေါ့နော်ကိုယ်နိုင်ငံရဲ့ဖြစ်နေတဲ့ setting ကိုထင်ဟပ်စရာပေါ့နော်ဒီ data လေးနဲ့ pH မပေါ့လား pH ပါလေဒီမှာ pH ဆိုလို့ရှိရင်ဟိုမုတ်တွေပါတယ်ထည့်လို့ရမင်း H မင်းနဲ့မုတ်နဲ့ထုတ်တာလိုက်ဟုတ်ကဲ့ဆင်း
ถูกก็ทำอะไรยาดีๆไปไหมeducation your income education ป่าละสิป่าละป่าละอ๋อๆ UI มาละ education จ่ารอเสียจะมียาได้ไอ้ทาละไหลฮะแม้ไม่ทาได้ตัวฉันโกดิ้งตะคู่โหลนึงเลยตัวมารันน่ะยาคุณน่ะดิ information แม้ลาโอเคတကယ်လို့လေကျွန်တော်တို့အတာရန်တဲ့ခါကြလို့ရှင်ကိုဘာလာကိုအရှိမအရင်လောက်ထားပြီးတော့ဟိုဆရာကနည်းနည်းပြန်ကြည့်ပေးမှာဟုတ်တယ်လားဟောကျွန်တော်မပါတော့ဒီမှာမှနတ်မျက်စုကနိုင်ရအကုန်မေ့သွားပြီနတ်မျက်စုနော်အမောအကူလားမသိတော့ဟောမရတဲ့စင်အကျွမ်းမိသားစီရဒီဒါလေးမရတာပဲရှိရဒါရန်နာတော့ကျွမ်းတယ်အဲ့မှာလဲကျော manager တွေက30 junior staff က40ဆို ratio မဆိုးအောင်ညမစီမီယာပူများတယ်နော်စီမီယာပုဂ္ဂိုလ်ပူများတယ်နော်စီမီယာမန်နေဂျာလားဆရာဟုတ်ဩစီမီယာမန်နေဂျာတွေကစီမီယာစတက်တွေရဲ့အရေးဟိုပါ percentage ကတော်တော်ကြီးဥသိတာများတယ်ဒါမို့လဲကျွန်တော်တို့ sub contractor ကိုတုံးတဲ့အဖွဲ့ကြီးများလို့ဖြစ်နေမှာဒါတော့တဘာဝကြပါလဲဆောက်လို့ရေးဆိုတော့ sub contractor ကိုတုံးတာလဲဟုတ်ဟုတ်တယ်ဆရာဟို site ထဲမှာဆိုရင်လေ sub ကအနည်းဆုံးဟိုငါးဘွဲ့လောက်ရှိရယ်ဟုတ်ဟုတ်အဲ့တော့ contractor ကအရေးအတွက်များရနော် contractor ဟုတ်ကဲ့ဆရာအဲ့ contractor အကြီးသွားမေးလို့ပြန် sub contractor အသေးလေးမမေးမိဒါပေမဲ့အသေးလေးမေးပြန်တော့လေကျွန်တော်တို့ research ကိုတော်တော်ဒီဇိုင်းလုပ်အောင်ဘာသာပညာအရင်ချင်းနှိမ့်တော့လေဟုတ်ကဲ့ကျွန်တော်ဖြေနိုင်အောင်ကျွန်တော်တို့တော်တော် live လုပ်ယူအောင်အခုကဟိုဟာလေဟို contractor နဲ့ဆက်ဆက်နေတဲ့အဲ့ဒီဟိုဟာတွေကိုပဲသွားတာဆိုတော့တချို့ကြတော့ဆရာရယ်ဟိုညီမတို့ကကြတော့ဒီဟို foreign company ဆိုရင်သူ့အောက်က sub ကမြန်မာဟို mass မြန်မာတို့နာမည်ကြီး company တွေကြတော့လေသူတို့ကိုသူတို့က contractor လို့ဖြစ်သွားအောင်ဆရာအဲ့လိုမျိုးတွေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြပြီးတော့ပါပြီ။ဟော။အဲ့မှာပြီးရင်ကျွန်တော်က cross stipulation run တယ်။ဟိုကကိုစင်မျိုးတွေမှလည်းကြည့်လိုက်တယ်။ဟုတ်လား
แล้วกว่านี่กูยีไล่เนาะตู่เอาจี้ไปแล้วดิโอเคเสียฮะแล้ว percentage บลาชิบาเลยดิมา cross tabulation session โอ้ SCSS IOMO ตู่อ่ะมาเนี่ย SCCTIMO session ดิล่ะโอเคเสีย session รู้แล้วมีบาเนี่ย cross tabulation มั้ยยีเลยอ่ะโอเคเสียอ๋อไอ้เนี่ย cross tabulation run อ่ะ blue run เลยส่วนหูตั้วไล่ถ้าตู่อ่ะ gender เนี่ย one เนี่ย run มา gender เนี่ยจนเรา education เนี่ยอิง run อ่ะมั้ยgender เนี่ย age เนี่ยเลย run เออဟုတ်တယ်ဒီမှာတော့အစင်းလိုက်တိုင်း run gender เนี่ย age เนี่ย share analyze ပဲ analyze တဲ့မှာdescriptive statistics တဲ့မှာ cross step gender rule ไอ้มา gender rule มาท้าเลยอ่ะเออ h ตัว column มาท้าฮะ statistic ตัวท้าไอ้มาเราบ่มาติ๊กลงจ้ะตัวนอกแท้ analysis มาจ้ะเองดิ correlation จ้ะเองดิอ่ะ chi square เนี่ย correlation ติ๊กลงอ่ะไอ้ session มาดิอ่ะคณะอ่ะไปท้าละโอเคsales ตัว sales เอ็มมา expected ဆိုတာကို tick လုပ်လိုက် expected ဆိုတာကျွန်တော်တို့ไอ้ data shape เนี่ยဖြစ်တဲ့ใกล้ညီတဲ့ model ကိုပြောတာ observe ဆိုတာတကယ်လာပြီးတော့ရှိရတဲ့အရေးတွက်ဟိုက continue ဟုတ်ကဲ့ဟာအရေကိုပြင်စရာလိုသေးတယ်ဆရာ format ကအဲ့ဒါဆို okay ဟုတ်အင်း ID ပဲ copy ကူအောင်အောက်ကတည်းပဲဒီ data ရဒီ data ကိုအခြေခံပြီးသူတို့ရဲ့ဆက်ဆက်မှုကိုနောက်ပိုင်းပြောလို့ရအဲ့ correlation ကမပြောသေးဘူးဒီ profile ရဲ့ variable ကိုကြောက်ကျွန်တော်က category data type လို့ခေါ်တယ်။အဲ့ဒါအဲ့ကောင်ရဲ့ correlation coefficient ကိုခုန chi square နဲ့ run အဲ့ဒါကို non parametric လို့ခေါ်တယ်။အဲ့ဒါမလုပ်သေးဘူး။ now session တစ်ခုရှိရအဲ့တော့မှလုပ်။ Okay. นี่ก็เลยเดี๋ยวจะ education เนี่ย income เนี่ยล่ะเออ gender เนี่ย education เนี่ยแต่เดี๋ยวแท้เอาไม่ใครซวยรู้ป่ะอะไรไม่แท้เอาไอ้กาแท้ได้มั้ยหาลาเลยมั้ยဟုတ်အဲ့ဒါဆိုဒီတိုင်းပဲ run လိုက်မယ်ဆရာဆရာအဲ့ဒီဆရာ cross tabulation run တဲ့ခါကျရင်အဲ့လိုအတွေ့အကြုံကြတော့ဆရာဘယ်ဟာကိုကြည့်ပြီးတော့ဆုံးဖြတ်ရလဲမသိဘူးရှင်ဘယ်လိုဆုံးဖြတ်လဲဆိုလို့ရှင်ဟုတ်ကဲ့အမျိုးသမီးတွေကဒီမှာကြည့်ကြည့်ခဏလေးနော်စာရေးတဲ့ခါကျရင်အမျိုးသမီးတွေကโอ้มาสเตอร์လုပ်တာ higher education ကိုပိုလှမ်းကြတယ်လို့အဲ့လိုရေးရမှာမျိုးသားတွေကတော်ရုံဒီပလိုမာနဲ့ဘက်ချလာရရင်ရက်သွားပြီလေမမေက12ယောက်ပဲရှိရအမျိုးသမီးကထပ်ဝက်ကြော်လေညားရတလားအမျိုးသမီးများတွေပို့ပြီးတော့အဲတခါလေ cross tabulation ကိုကြည့်ပြီးတော့ဗောနော်အာအဲ့ဒီဒီသူတို့ variable နှစ်ခုကြားထဲက relationship ကိုပြောလို့ရအဲဒီgender နဲ့ education ကတကယ် relationship ကိုပြောလို့မရအောင်ပြောလို့မရပေမဲ့လည်း cross tag က run တဲ့အခါလေးကြာဥပမာဆိုဒါဆိုရင်ဘာပြောပြနိုင်လဲဆိုတော့အမျိုးသမီးစိတ်ပိုရင်းလာလေ master ပိုတက်ချင်လာလေအဲ့လိုတော့မဟုတ်ဘူးအဲ့လိုမရှိဘူးဒါပေမဲ့အမျိုးသမီးတွေကအမျိုးသမီးတွေကပိုပြီးတော့ပေါ့နော် higher education ဘက်ကိုပိုလှမ်းနေအဲ့လိုလေးတွေရေးရမယ်သိလားမမြဲစုရနော်ဟုတ်ကဲ့ဆရာ
โอเคโอเคตะโชเนี่ยมาตุ่ยลาเลยมั้ยไอ้ correlation อ่ะตัวรันเนี่ย analysis session ตะตะตะคูชื่อไอ้ดอมอ่ะจนว่ารันคายมะโลเลยอะคูอ่ะ UU profile เว้ยตั้วล่ะ theory ไม่ตั้วได้อูดี profile มาชื่อนี่ใน category โห theory ဖြင့် trip ไล่ล่ะ trip ไล่ดอมอ่ะจนว่า chi square เนี่ย chi square รันอ่ะไอ้ดอมจ้ะมาလောလောဆယ်တော့ဒါရိုးရှင်းတဲ့ descriptive bell run နေရ Okay အဒီမှာဆိုတိတာရတော့မြန်မာပြည်မှာအဲ့ရာမျိုးအများအားဖြစ်တယ်နေရာတိုင်းမှာတော့မျိုးသမီးတွေက master ကိုပို့သွားကြ higher education ကိုပို့နှမ်းကြတင်း gender နဲ့ incomeဒီမှာဆိုလဲထူးဆန်းတယ်เนาะအင်ကန်းအမြင့်ကပဲကောင်းလဲအင်ကန်းအမြင့်ကအာတဘာဝအမျိုးသမီးတွေကပိုများရတယ်เนาะအင်ကန်းမြင့်တယ်ကွာအဲ့တော့ရေးရမှာပေါ့เนาะ make sense ပြတာမပြတာလဲ report อ่ะအမျိုးသမီးတွေက construction လောကထဲမှာပို့ပြီးတော့ထိပ်ပိုင်းရောက်နေလို့သဘောကရောက်တယ်ဝင်ဝင်လဲပူကောင်းတယ်။ဟိုလေတိတ်30မလား။ဟုတ်တယ်ဆရာ။ဆရာတကယ်တော့လေအခုက construction မှာကြတော့ department တွေအများကြီးဖြစ်သွားပြီးတော့အဲ့လိုကြီးတော့ရှင်းပြပြမလို့ဆိုတော့မလို့တော့ဘူးထင်တယ်နော်။ကဲတကယ် chief team manager တွေကလေတကယ် site ထဲဆင်းရတဲ့သူတွေကဆရာရဲ့အမျိုးသားတွေဖြစ်ပြီးတော့တကယ်တမ်းရုံးပိုင်းထိုင်နေသူတွေကအမျိုးသမီးအဲ့လိုမျိုးတွေများတယ်ဟုတ်အမေရှာပွေတွေ့ရှိမှုတော့ရေးရမှာပေါ့နော်ဒီမှာအဝင်ငွေဒီ construction log မှာဝင်ငွေအများစုကအမျိုးသမီးတွေဖြစ်နေတယ်မေးနေတဲ့ဆိုင်ပို့ပြီးတော့သူကဟောဖြစ်တယ်ဟုတ်ကဲ့ဆရာပြီးတော့ဟိုအရေးအတွက်ကလည်းအရန်กว่าတယ်129,000မှာ ratio ကိုကြည့်လိုက်ဘုကော129ဆိုဘုကော86ပဲရှိရနှစ်ဆကျော်ရှိရဟုတ်ကဲ့ဒီနေ့ပေါ့နော်အာ blue collar လား white collar လားဟို whatever ပေါ့နော်အရေးအတွက်ကတော့ပုံများနေရတော့robot လုံးမှာရမှာဟုတ်ကဲ့ဆရာโอเคโอเคအတူမယုံတာတော့လည်းမတတ်နိုင်ဘူးလေ robot ကဒါဟုတ်ကဲ့ဆရာတို့ကဟို researcher တွေကတော့အမှန်တိုင်းပြောတာဟုတ်ကဲ့ရှင်ကျွန်တော်အထူးသဖြင့် academy လောကလူတွေကတွေ့ရောက်တွေ့ရတဲ့အတိုင်းပဲတင်ပြဟုတ်ကဲ့မင်းတော့မားနေပြီထင်တယ်လို့ဝေဖန်လဲခံရမှာပဲကျွန်တော်တို့က open to criticism လေဟုတ်job level လဲ run ပြရမယ် gender နဲ့ run ပြီးတော့ဆရာ job level ရအမဟိုနေဒီခုလောက်မေးချင်လို့နော်ဆိုတော့အမအဲ့ gender နဲ့ job level မှာဆိုရင်အဲ့ income ကနေဒီအဲ့နှစ်ခုကိုပြန် change လိုက်လို့ရှိရင်တော့ဟုတ်တယ်ဆိုတော့ကပြဿနာပြည်လေးသွားမယ်တင်တယ်နော်ဆရာဟိုအမျိုးသမီးတွေကအများကြီးဟုတ် senior manager တွေကဟိုဒီများတယ်မျိုးသမီးတွေကများတယ်မကြည့်လိုက်ဟိုဟိုတီးပဲပို့ကြည့်ရင်ကောင်းမယ်နေတဲ့အောက်ဘက်ကဒီဝေါ်ထဲကကျတော့ဟိုဖော်မတ်ပြန်ပြောင်းပါဟိုဟို senior staff ကမျိုးသမီးတွေညံများလားဟို20 20ဖြစ်ဖြစ်မနာကျွန်တော်ပြောပြမယ်နော်မမျက်စုရနေဟိုအတိလာအာဒါတိုက်တိုက်ဆိုင်ဆိုင်နော်အာအမေရိကန်တန်ယုံတို့စင်ကာပူတန်ယုံတို့စောက်တယ်
construction company ยังเนี่ยไม่เจอว่าอายุอู้เด็ดดอนเลยโอเคโอเคจ้าอู้เลยสิอ่ะฮะเออยูที่มีอู้สาวเนี่ยว่ามันนุ้ยนุ้ยสาวเองเลยยี่ห้อตัวนี้เป็นมีว่าเลยย้ายเลยเพราะจะไล่เดลูเดียนซีบีเอสแต่มาจนเราแม่เลยโอ้เออหรือว่ามันมีรูปปงนามไหมไอ้มันนุ้ยนุ้ยสาวนั่นแหละทำไมอ่ะอ้าวว่าเลยยูทูบมีดิเว้ยจ้ะไม่แน่นอนโอเคเสียจ้ะจ้ะมันยิ้มเลยอุตละยามาเราใส่แค่มาเลยยูทูบมีดิเว้ยยูทันดิเลยว่าเลยจ้ะนอนไม่เราไม่นี่ว่าเลยขนาดนี้ไอ้ว่าเลยขนาดนี้เนาะขนาดนี้จ้ะนอนไอ้ผมมีนะไม่เราไม่นี่ไอ้มายูทูบมีดิจีเว้ยลาลาไอ้ดูเว้ยโปรเจกต์ไลท์เนี่ยดูวะเนาะบิดดิ้งหัวลุกได้ดูดีละโอเคดูที่มีดีจีเว้ยอ๋อไอ้พวกอ่ะหัวหน้านี่มาเชียร์ยงมาบาเลยจนเราไม่แม่อย่ารีวิวบ้านน่ะมาอย่านำเมจิรีวิวบ้านน่ะนี่มาตรุตรุกลุ่มนี้เชียร์คอนสตรัคชั่นมั้ยล่ะเสียพอเดี๋ยวคอนสตรัคชั่นลุกตาจนเราอู้เมียนมาเนี่ยหัวฟรันเนี่ยงาราได้บีบีกูถอดล่ะตรุอ๋อฮะก็ก็ไม่แม่เนี่ยไอ้ construction log อ่ะมันอยู่ที่มีเนี่ยล่ะติติตะตาပဲဟုတ်တယ်ဆရာဆရာဟိုလေး construction အကြီးတွေမဟုတ်ဒီ decoration company လေးတွေတော့က site engineer တွေအကုန်ကအမျိုးသမီးတွေပဲဟုတ်ဟုတ်ဟုInnova လည်းမသိဘူးကျွန်တော်တို့ data center ဟွာလာလို့လောက်တော့လဲအခုတော့သူတို့လည်းပြောင်းသွားပါပြီစင်ကာပူပဲကုမ္ပဏီလည်းမသိဘူးအဲ့ဒါ main ကလေးတွေပဲအခုမမ်မီတို့ကုမ္ပဏီတွေလည်းမမ်မီလည်း engineer ပဲဟုတ်တယ်မဟုတ်အဲကျွန်တော်အဲ့မှာတွေ့တာလေ3-5000ကိုရောက်လာတာအဲ့လို main ကလေးတွေကြီးပဲ main ကလေးတွေအစကားပြောကောင်းလို့လားမသိဘူးเนาะဆရာအဲ့ဒါလည်းဟုတ်တယ်တချို့ကျတော့လည်းမျိုးသားတွေတော်တော်များနိုင်ငံသားထွက်တာလည်းဖြစ်နိုင်တယ်โอเคยูนี่จ้ะเราဒီမှာအဖေမေးကြံခဲ့တော့ကျတော့ဟိုမထွက်လို့ပေါ့နော်ဒီမှာသူမိဘတွေကိုတိတ်ကဲလုချင်းနေဆိုတော့အမှုတွေတွတ်တွေ့ရပြီးတော့အစိုးရဝန်ကြီးဌာနမှာသူတို့လုံနေကြတချို့ engineer တွေလေအစိုးရအလုပ်ကဆောက်လုပ်ရေးတို့ဘာတို့ကနေထွက်လိုက်တယ်သူတို့ကလန်ဒရာတို့ကထွက်လိုက်ပြီးတော့အပြင်ကုမ္ပဏီတွေမှာဝင်လိုက်တယ်ဘာလို့အဖေမေးကရန်ကုန်မှာဆိုပြီးတော့အဲ့တွတ်တွေ့ရကျွန်တော်โอเคโอ้ကျွန်တော်တို့ PTTE ပြည်တည်ရမလားဘီရင်ကြီးပဲလေဆယ်မြောင်းလမ်းထဲမှာလေအကြီးဆယ်မြောင်း PTTE ပြည်ဘီရင်ပြီးသွားပြီလေအခုရုံးနေအောင်ဆင်းနေအောင်မထက်လာဘယ်နားမှာလဲဆရာဆယ်မြောင်းလမ်းထဲမှာလေဆယ်မြောင်းလမ်းသူကရှိရဲ့ IP မှာလမ်းမှာအဲ CD ရုံးရဲ့ရှိတဲ့အမှ Lucky 7လည်းရှိရဲ့ Lucky 7လည်းပြေးတာဟုတ်โอ้ใช่มั้ยล้านส่งใช่มั้ยล้านส่งน้ํามาใช่มั้ยล้านส่งมาอ๋อติบิติบิสิอ่ะอะราส่วนฮะไอ้ก็ควอนตี้ซาร์เวย์อ่ะว่าမျိုးသမီးပဲยังน่ะทัฟဖြစ်တယ်ခတ်တယ်ควอนตี้ซาร์เวย์အဆောက်လို့ရควอนตี้ซาร์เวย์อ่ะအခုအရေးအတွက်မှာမျိုးသမီးအရေးအတွက်ကများတယ်တဲ့ဆရာควอนตี้ซาร์เวย์တွေကယောက်ျားလည်းမရှိတော့ဘူးအခု main ကလေးဟုတ် main ကလေးကတင်နေလဲပြီးရနော်သူကိုယ်တိုင်လဲควอนตี้ซาร์เวย์ဟိုဟာ training လဲပြီးရဟုတ်ကဲ့โอ้บามาตําจิเนี่ยบาแล้วสตรัคเจอร์ลิมหามาสตรัคเจอร์อนุทมินี่ล่าดอลลาร์ 1,000 ปีฮะมะมูล่ะแจ๋นเลยอะกูตรุกาจิมาลงกาจิมาถั่วตากาจิมาเนี่ยมาตรุဝင်ไล่ค่ะล่ะเสียอ๋อไม่ๆกาจิมาเนี่ยดีไซเนอร์มหากาอ๋อฮะไอ้กาสตรัคเจอร์มะมูอ่ะอนุทมิแม่ดิไอ้เตี่ยวไว้ชื่ออ่ะฮะ
เตเบ้อ่ะว่าแล้วอมุธมีอมุธมีอยู่เนี่ยเราปูมาแต่อมันฮะมาอมุธมีโอเคอจีบายเนี่ยอจีบายซีเนียร์เนี่ยอมุธมีอีกด้วยปูมาอเงลีเนี่ยก็อยากจะลีเสียอ่ะสุจันดาเนี่ยอกงครอบหัวพี่ก็เสียฮะเอชเนี่ย education ของเจ้ามารันหลูก็เนาะอินคัมเนี่ย job level เนาะโหรันหลูอ่ะเนาะ occupation เนี่ยว่า income เนี่ยไอ้โหမျိုးต้วยๆติ๋นต้วยติ๋นเนี่ยต้วยเลยป่ะเนาะถ้ากูสิทธิ์ဝင်ซ้าได้หาป่ะเนาะโอเคกูจะเนาะ defense จะเนาะไอ้โหต้วยติ๋นเนี่ยต้วยไม่ต้วยเว้ยเนี่ย analysis လုပ်ရင်เนาะจั่นแกเนาะถောက်ตาป่ะแต่แม้ดีมาไม่ถောက်อูเสียอ่ะถောက်ยังบลูเพียอ่ะเลยอ๋ออ่ะบาลุมรันดาเลยโหลเมมาป่ะเนาะอุมาสุ gender เนี่ย education ไม่เกเรตัวเองเอออ่ะเลยบาลุมรันดาเลยอ๋อเจ้าแท้รันมีแท้ไปไล่เหมือนป่ะเปียเตรียมโอเคดีมาก็ไม่มีไอ้เมโกမျိုးဒီမှာကျွန်တော် defense လုပ်ခန်းนี่ကျွန်တော်เนเน่ camp ပြန်သွင်းပြီး session training ပြန်ပေးမယ်လေဗာမေးမလဲโอเคပါဆရာဟုတ် research လုပ်ရင်ဘယ်အနေစလုပ်လဲ research question ပါvalidity เนี่ย reliability run อ่ะแหละไอ้อะไรเมลิมั้ยถ้าตั้วบีเสียอ่ะสู้สาวเมิดอ่ะเว้ย validity เลยดีกูต้องได้ measurement เสียดี theory ต้ายနိုင်ล่ะบ่เนาะตะคู่ measurement ตะคู่ยิงเสียแล้วต้ายနိုင်น่ะโห discriminant เลยเนี่ยอกลุสุอันนี้ดิเว้ยเปล่าปะไรบ่เออเสียအမှ company type နဲ့ income နေလဲအဲ့လို run လို့ရတယ်ဘယ်လို company အမျိုးအစားတွေက income ဘယ်လောက်များတာလဲတဲ့ပေါ့နော်ဟုတ်ကဲ့เสียเปลี่ยน occupation และ income เนี่ยล่ะโอเคโอเคแต่เอาแท้ป่าแล้วอ่ะเอาแท้job level เนี่ย company type เลยย่าတော့ย่าก็จะจ้องลงมา senior ဆိုだแม้ခက်တာအဲ့လောက်ကြီးစိတ်ဝင်စားကြတယ်မှာဆိုကိုယ့်ရဲ့ဟိုက curious ပုံမှာမူတရားပေါ့เนาะဟုတ်ကဲ့ကျွန်တော်တို့က employee performance ကိုလည်းကျွန်တော်တို့က performance တွေမှာ company type ကိုလည်းယူထားတယ် company type နဲ့ကြုံincome เนี่ย job level เลย run ပြီလား income เนี่ย run ပြီဆရာဟုတ် income เนี่ย job ပဲ income เนี่ย education เนี่ยလည်း run ပြီလား income เนี่ย education อ่ะ run တင်းတယ်เนาะဘာလို့လဲသိလားอ๋อဟုတ်မ run တယ်ဆရာဟုတ်အဲ့တော့ default တွေသိလားလူတွေက education မြင်လာလေကျွန်တော်တို့ရဲ့ expected လောက်တဲ့ income ကပိုမြင့်လေတဘာဝကြီးအမှrelationship okay. man လို့ရှိရင် correlation အများတန်းရှိတယ်တို့နှစ်ကောင်ကမပြောရင်စမ်းကြည့်ပြီးအခုအရင်ဆုံးဟွာလုပ်လိုက်ဟာ statistic ကိုဖွင့်လိုက်အခုကကျွန်တော် statistic မှာ correlation ဖြုတ်ပြီး run နေရတယ်ဟုတ်ကဲ့ဆရာဒီမှာကြည့်ကြည့်ခဏ chi square မ run နေ correlation မဖွင့်မဲနဲ့ခဏလေးမပိတ်နဲ့ဟုတ်ဆရာပိတ်လိုက်ပြီဟုတ်ဟုတ်အဲ့ဆိုရင်ပြန်လိုက်မယ်ဟုတ်ဟာအဲ့မှာ
มาสเตอร์ผิดลาลีๆละตาปูเมียเลยหอดมะบาลีมาสเตอร์อีด้วยละตาเมียอีดูมามาสเตอร์อีด้วยกับปูเมียอีด้วยล่ะโอเคฮะปัญญาอีเนี่ยอะแล้วปัญญาอีชี้มีลาลีๆดีๆคุณน่ะเอ็งก้าปูมีเลยหอดมะล่ะโอเคอะดูตอนตุยอ่ะล่ะ relationship อ่ะ relationship ก็ดาญัสิเนี่ยជីอ่ะล่ะปอเนาะดาวโอเคเออ damage คุณน่ะติชานี้เนี่ยอติจาไม่ตั่วไปไหนญัสิเนี่ยជីไล่อ่ะดาผิดเนี่ยสว่าတော့เพียงกันเนี่ย visually จนเช็คลงเลยอ่ะแล้วเปลี่ยนไปเลยกูก็ไข่สแควร์เนี่ย correlation ဖွင့်มีรันดีครับไอ้กองဖွင့်รันมาနောက်มา session ตะคู่ชื่อไฮโพธีซิสเทสติ้งมาไต่กันมาอะล่ะล่ะไฮโพธีซิสเทสติ้งโหကျွန်တော်ကမနေ့ဖြစ်နောက်တိတ်နောက်တစ်ခေါက်တွေ့တဲ့ခါအရင် run မယ် correlation coefficient i test ကမမျက်စုရနာတော့ဘာသာသူကအိမ်မှာလုပ်ပြီးအဲ့ကောင်အကြိုက် run ချိန်ရမ်းကုန်တယ်ဟုတ်ကဲ့ဆရာပညာသားတော့မပါဘူးအဲ့ run လုပ်ရတဲ့ data တွေကိုဟိုဟာအိုက်ထည့်ထည့်ပေးရတာအဲ့ကွက်လက်ကလေးတွေဟုတ်ကဲ့ဆရာဟုတ်ဟုတ် continue เอากูตัวมาละยัง significant ဖြစ်တယ်တွေ့လားอ่า0.0000ဆိုတာအဲ့ဒါ0.001တက်ငင်းတယ် significant ဖြစ်တယ် relationship ရှိရယ်အရင် strong ဖြစ်တယ်ဟုတ်ကဲ့ဆရာဒါ Pearson chi square 56.533 degree of freedom 12အဲ့မှာလာ significant value လေး p value ကိုကြည့်လိုက်ဟုတ်ကဲ့အာ0.000ဆိုတာအာရန်ဖြစ်တာ relationship ရှိရယ်အဲ့ကောင် 0.05 ထက်ကြီးသွားပြီဆိုတာမရှိတော့ဘူးအဲ့မှာကြာပါဆို 0.5 တို့ 0.2 တို့ 0.3 တို့ 0.08 တို့ဆိုတော့အဲ့ဒါတရားရဲ့အဲ့ဆိုရင်ဒီကောင်နှစ်ကောင်ကဆက်ဆက်မှုမရှိဘူး relationship မရှိဘူးဒါကဗာလဲ relationship အရင်ရှိနေတာတော်ဟုတ်ကဲ့ရှင်အများတိုင်းဖြစ်တယ် education နဲ့အင်ကဒီကောင်ကအခုလောလောဆယ် chi square ddd value တွေ copy ကူပြီးပြကြမလို့ဟုတ်ကဲ့ဆရာဒီအပေါ်တည်းပဲဘယ်တော့မှပြရလဲဆိုရင်ကျွန်တော်ပြမယ်ဥမာကိုစင်မျိုး file ကိုဖွင့်လိုက်I cross step ပြီးရင် I variant analysis လာအဲ့မှာအောက်ကိုသွားအောက်ကိုသွားအာ cross step ပြီးဒါ one simple test အောက်ကိုသွားအောက်ကိုသွားအကောဒါ variant analysis တွေပါညာအဲ variant analysis တော့ပါတော့မှာပေါ့ run ဟုတ်ကဲ့ဆရာအများကြီးပဲနော်ဆရာအဲ့ဒါညာပါဘူးဆက်ကလုတ်ပေးသွားတာဟိုကစားလိုက်ရေတော့ independent simple details ကသူရှိမှာ yes no question တွေအများများလို့อ๋อဟုတ်ကဲ့ဆရာဟုတ်အဲဒီမှာဒီမှာဒီမှာဒီ session မှာ run တာအဲအဲ့မှာဒါကဆက်နေတစ်ချက်တည်းအဲ့ကောင် parametric ဆိုတော့ပြဿနာမရှိဘူးအဲ့ဒါမှဒီမှာ तू อ่ะပြင်းတာကိုဇင်မျိုးอ่ะလဲတောင်းသားရယ်เนาะ nature of students very lazy အဲ့မှာတွေကကျွန်တော်အရှိကြီးလောက်ခိုင်းတာအဲ့ तू မလုပ်နိုင်ဘူးအဲ့မှာနောက်တော့ကျွန်တော်ကတွေ့သွားတော့ကြည့်ဒါပဲလုပ်ချင်နေတယ်ဟို profile variable တွေရဲ့ relationship ကို तू อ่ะမ run ဒါကကျတော့runner လွယ်လေးလေဟိုကောင်ကကျတော့ runner လွယ်တယ်လွယ်ပေမဲ့ chi square value ကိုသွား copy ကူရတယ်ဗျာဟုတ်ကဲ့ significant value ကို copy ကူရ degree of freedom ကို copy ကူရအဲဒီနေရာမှာပြရတာသူကမပြဘူးတည်တည်လေးပဲ theory ကြားထဲမှာပဲပြအမှန်တော့ဟုတ်သွားတယ်သူကကျွန်တော်အာပြန်ထည့်ခိုင်းတာဒီလိုအပြင်းနဲ့အမှန် abundance ဆိုသွားထည့်လိုက်တာဒီနေရှေ့လုံးလို့ဆိုပြီးတော့ဒါက hypothesis testing ညောက်သွားတယ်ဒါသူပြီးသွားတယ်ဟိုအောက်မှာ hypothesis testingဟုတ်အောင်မဟုတ်အောင်မအောက်ဆုံးဆွဲချလိုက်တော့စကောပါဘန်ဒစ်တွေသွားထည့်တာဖြစ်လိမ့်မယ်ပြီရှည်လို့ဆိုပြီးတော့ကိုရှင်နဲ့အောက်မှာသူ့မှာတို့က yes no တွေအများများအဲအိုက်မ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 အပေါ်နည်းနည်းသွား
ตูเตชะตะเตยไม่หลุดดาอ่ะครับอีซึเลยหลุดเลยอะมันว่าแม้แม้สิเยนาเฉยเห็นมั้ยล่ะเจนดาเนี่ยเจนดาเนี่ยสุวัน H เนี่ยคุณอ่ะเมริเดสติเนี่ยเจนดาเนี่ยเอดูเคชั่นเนี่ยด้วยล่ะหรือมั้ยล่ะโอเคครับเดี๋ยวสุวันด้วยล่ะไอ้กันแลนี่ดูตั้วเตยอะไรปี้นโหลเลยตูจนเราอดินตัวด้วยล่ะအမေအဲ့လိုအဲ့လိုဒေါင်းလိုက်ကြီးမလို့အောင်အလင်းအားလိုက်လှုပ်လိုက်ဟုတ်ကျွန်တော်ဟုတ်ကဲ့ဆရာဟုတ်ဗေလူရမမြင်အောင်မှာဟောသူကခုနအပေါ် profile နဲ့တွေ့တဲ့ဖြစ်ရတာခုနကဟိုတေဝဲအောင်မှာပဲပြန်ထည့်ဟုတ်အဲ့တွေ့တဲ့အဲ့ဒါနဲ့တွေ့ထားတဲ့ပုံပုံတေဝဲကိုကျွန်တော်ပို့လိုက်မယ်သူကအဲ့ဒါဟုတ်ကဲ့ဆရာမလှုပ်ရှင်တော့ဆရာလည်းသူအချိန်မရှိတော့လို့လည်းဆိုပြီးတော့အဲ့ဒါကျွန်တော်မရဘူးလို့လှုပ်ရမယ်လို့ဆိုนี่ด่าเลิกไล่ด่าโอเคเสียอ๋ออ่าแม้แม้สุเยนาซอบาล่ะไอ้มาเลิกนี่ลิอ่ะล่ะโอเคเสียฮะคุณน่ะ cross tag กูตั้วพี่อ่ะ correlation เนี่ยไคสแควร์ตั้วพ่นมี run นี่อยู่มั้ย run มีคุณน่ะกดแลกนี่เนี่ยแทไปอยู่มั้ยฮะๆดีๆไปไอ้ไทม์มั้ยโอเคเสียด่าเปาะปะล่ะว่าไอ้เซสชั่นชื่อเหรอคุณน่ะโอเค cross tag มาเว้ยคุณน่ะ2กองตั้วพ่นมี run น่ะโอเคเสียโอเคโอเคคุณน่ะเนี่ยเปลี่ยนตั้วအားလေးနော်ကျွန်တော်ရေးစားလို့ရေးပလင်းပတ်ရှာโอเคคุณน่ะเนี่ยเปลี่ยนป่ะเข้าสิอ่ะเสีย cross tag เนี่ยอาจารย์ดีล่ะ cross tag ก็ก็เลย full time เนี่ย full time เนี่ย occupation เนี่ย community type ကို run run လိုက်อ่ะว่าบ่เนาะกว่าเนี่ยกูอ้ายเองตะเช็ดเปลี่ยนซินซ้าไปแล้วแท้ๆเลยไม่รู้เลยใช่เสียฮะคอมมูนิตี้เนี่ยออคิวเพชั่นก็เราลงติเนี่ยเบลูคอมมูนิตี้မျိုးมาผู้ใต้นี่ลงจ่าแล้วบ่เนาะเบลูคอมมูนิตี้မျိုးมาวาริปูผิดแล้วบ่เนาะบาแล้วโปรเจกต์เบสเอมพลอยเมนต์อ่ะพี่นี่แฮปปี้เนสซัตติสแฟคชั่นเนี่ยเบลูคอมมูนิตี้มาช่วยแล้วตัวนอกป้ายจ่ายพี่ดิอินไซท์ดิปูไปနိုင်น่ะบ่เนาะโอเคเสียฮะမမြန်စုရနာဆိုတာလည်းတော်တော်လေးကိုနည်းနည်းစီစီပေါက်ပေါက်မေးထားတယ်လို့သဘောရတယ်။ကောင်းတယ်။ပြီးရင်ကျွန်တော်တို့အဲ့လိုပေါ့ full time နဲ့ one နဲ့နှစ်ခုကြားမှာခြားနာတာတွေမေးလို့တော့ရ Yes. အဲဒါဆိုရင်တော်လောက်ပြီလေ။company time နဲ့ occupation နဲ့လည်းကျွန်တော်မေးပြီးသွားပြီဆိုတော့ဟိုလိုအပ်တော့မှပဲမဲပါမျက်စိရနာတော့တစ်ချက်ကြည့်လိုက်ဟုတ်ကဲ့ဆရာဟုတ်ကဲ့ပါကိုကို feeling နဲ့ကိုပေါ့နော်အမှန်တော့ researcher မျက်စိရနာဆိုအဲပြီးတော့ကျွန်တော်တို့ IT session ကိုသွားမယ်ဟုတ်ကဲ့ခုန measurements လေးတွေကိုမှတ်မိရမယ်ကျွန်တော်အောင်ထားတဲ့ measurement လေး
เสียช่างมาถ่ายเลยเสียโอเคโอเคอ่าแล้ว analysis ต่อไหมdiscrete statistic statistics I'm a discrete I'm a คุณน่ะโอ TWE โออินยูแกพี่รอโอออนท้าได้ WE ดิอยู่ยูรีดูแล้วไม่ถูกจ้ะโอเคเสียออปชั่นเสร็จป่ะโอเคสแตนดาร์ดดีวิชั่นคูโรสิกแอนด์สกูเนสก็เช็คแท็กลงโอเคคอนทินิวพี่รอ OCO TOCOyin bu bi p o c okay p o c 12345 p o t s s ko bu ne yes oh mila ri haมาพี่มาเนี่ยนี่ถ่ายซ่าตอดอ่ะมันเลยวิริยะชื่อเนี่ยมีลาคอมพิวเตอร์กว่าแบตเตอรี่มีชิวအခုမိလာရစနေနေနေအက်ဒက်ပတာနဲ့နေနေချိတ်နေပြောရတဲ့အချိန်များတာပေါ့ဆရာဟုတ်ဆရာအကုန်လုံးတော့ထည့်ပြီးသွားပါပြီထည့်ပြီးသွားရင် run လိုက်ရမှာโอเคအဲ့ကောင်ဟိုဘက်ကို copy ကူအောင်လားကြည့်โอเคเสียพี่ไอ้ล่ะไปถัดไปลงออกมาล่ะไอ้กองหัวบักกู copy กูอ่ะเจ้าอะไรชื่อเนี่ยกูปิดต่อไปสิอ่ะอ๋อมาเลยลาตาตรงบายเนี่ยไอ้กองอนาลิซิสก็เจ้าเอาป่ะไอ้มาสกิวเนสก็3โจยไอ้กองอสมิปีอะคู3จ่อดาไม่ใช่ 0.01 0.03 บายเนี่ยกองตะชุกกองเนี่ยไมเนสอะกูเลยตะเช็ดตัวอ๋อใช่เลย3จ่อดากองไม่ใช่เลยall 3 jar machine sorry 0.3 ညာဘက်ကိုကြည့် curiosity ကိုတွားရ curiosity yes curiosity က7ဆိုတော့ curiosity 7 jar ကြည့်ကြည့်ကြည့်ဘက်ကိုတွားရခုမရှိဘူးအားဆိုရင်အားလုံးကဟို shape တစ်ခုထဲမှာရှိရ normal normally distributed ဖြစ်တယ်report log ไอ้กล่อง copy กู้ပြီးတော့ဟိုစာထဲမှာစာရေးတာလေးอ่ะကိုစီမျိုးတွေอ่ะ copy กู้လိုက်တယ်เสียဟုတ်ကိုစီမျိုးရဲ့ file တစ်ချက်ဖွင့်လိုက်အမှတူရေးထားလေးရှိเสียเสียဟုတ်တယ်အဲ့ဒါလေးအပေါ်မှာရေးထားတရားလေးလားဆရာဟုတ်အဲ तू ကဟိုဟာ skewness က332မဟုတ်ဘူးသူတခြားနေပြီးတော့ဟိုဟာဖြစ်တာ
เอาอ่ะสมัยที่มาช่ำมาทำอะไรนั่นเสียตรีแกminus 3 นะ plus 3 ล่ะเสียโอเคเกษียดูเจอได้เอาทุกตอนในไอ้เนี่ยมาแม่งเนี่ยขนาดเลยอ่ะเลยโหไฮไลท์ลงไปได้จนเปลี่ยนเปลี่ยนไปเหมือนกันโอเคเสียโหแม่งเนี่ยที่นาตัวซามาไฮไลท์ลงไปเลยโอเคเสียอ่ะเดี๋ยววันสิ้นไปดีเทสก็ตัวอุมาบ่เนาะกูละพี่ส่ายอ่ะบาบาเวลมามาบ่เนาะงามินิတွင်လုပ်ပြီးနိုင်နေလုပ်ပြီးနိုင်လားတို့အဲဒါဆိုရင်အဲ့လိုวันสิ้นไปดีเทสနဲ့ဖြစ်တာတလားโอเคရှင်ဟုတ်အဲ့မှာဝမ်းစင်ပဲတီတက်ဆာကွန်ပဲမင်းုံသွားအောင်။ကြာအန်ဒါလိုက်စ်ထဲရပဲလား။အခုကွန်ပဲမင်းလေ။အဲ့ discrete statistics အောက်မှာကွန်ပဲမင်းဆိုတာရှိရ။အော်ဟုတ်ကဲ့။ไอ้คอมเบมิ่งတွေ့လားတွေ့ဦးစရာ analyze လေအဲ့မှာအောက်ကိုသွားအောက်ကိုသွား discrete ကိုမသွားနဲ့လေအာဟုတ်ကဲ့ပို့ပေါ်မှာ discrete ကအောက်ကိုဆင်းလိုက်ရင် custom table ပဲတွေ့ပြီစရာဟုတ်แต่เนี่ย one sample details how the one sample details ก็อกงแท้มาล่ะเสียโออุมาเลยเจอเราออนท่าได้กองนี่เลยแกโอตีตีโอยินจี้ไล่ตัวบ่โหเจอเราโหตู่เด๋เลยโอเคตู่เด๋ตู่เด๋ပြီးတော့သူ့အောက်က value တွေပေါ့ဟုတ်ဟုတ်ကိုနှစ်ကအတိုင်းပဲလားဆရာဟုတ်အော်တူတယ်ဟုတ်တယ်တူတယ်ပါထည့်လိုက်တူတယ် WE ဟုတ်ကဲ့ဒီ TOC တွေပါခေါ်ထည့်ရမှာเนาะဆရာဟုတ်တယ် TOC ပြီး OC 1 2 3 4
เสียขอแทบอีกแล้วอ๋อไอ้จํานวนสควอชไม่เอาสควอช2คู่ลงอ่ะนี่มีเป็ดตัวนี้ไอ้มา3 test value อ่ะ3อย่ามีบ่าวมั้ยบาละ3แท้ดาหมองๆอ่ะไปไล่ดาก็ default 95ไป confidence interval 95 confidence interval จ้องจนเราชี้ป่าวอยู่เลย reset methodology ตรงอ่ะ test value 3บาละแท้อ่ะติอ่ะเยอะสิอ่ะนะแม่นจีตัวเนี่ยเราจะเอา leakage scale เป็นนักคู่เมย์ท่า strongly agree disagree neutral agree disagree 5 ส่วน3ตัวชั่ว7ส่วน4 10ส่วน5ไอ้มาตัวอเลกองได้ได้มาชื่อ neutral value อ่ะ3หมดโหลไอ้ neutral value เนี่ยมาอ่านี่ပြီးတော့အရေးပါပေါ့เนาะไอ้ဟိုအပေါ်ဘက်မှာရှိရပေါ့เนาะအပေါင်းကနေဒါဆိုရင်ကျွန်တော်တို့ကဒီလူရဟိုသူတို့ဒီသူတို့အတွက်ဒါဒီမေးတဲ့ theory ကအရေးကြီးရပေါ့ဒါ theory ရဲ့ measurement တွေပဲမေးတာဟုတ်ဟာဒါ ਈ နဲ့တိုင်းလို့ရတယ်လို့အကြံပြင်ပြောလို့ရโอเคเอามาดีเวลคุชิอะชัวร์อปอดีเวลอปอดีเวล2คูลงอะกงลงอ่ะ significant ဖြစ်တယ်တွေ့လားအာ copy ကိုရေအာကိုစီမျိုးတွေကစာကိုတွားယူပြီးတော့ထည့်အောင်ဟုတ်ကဲ့ဆရာเดี๋ยวดีอปัวซาไบก็ตู้ทีโอรีล่ะเสี่ยโอเคไอ้กอนโหอะไรตู้เดเรซิงเกิลสกีตู้เดเรโอตะตะหอกแกเสี่ยหอกเอากูตั้วให้เอากูเอากะซาดาโอเวอยู่ล่ะกูอ่ะนะคู่คว้าละเนี่ยๆตู้ห่าชุบๆทุรุ่ยตู้เบี้ยอยู่ดีด่าอะไรจนสาดาตะคู่ไปมั้ยไอ้สาดาโอเคเสี่ยကျွန်တော်ဒီမှာစာသားပို့ပေးလိုက်မယ်နော်ဟုEmployee performance เนาะဟုတ်တယ်ဆရာအဲ့မှာအဲ့ဒါလေးရေးတာဟုတ်ဆက်ပါဦး
เอ่อ compare มีมั้ยโอเค independent sensitivity test นี่ก็อะไร variance analysis ไอ้คุณน่ะ independent sensitivity test ก็เลยอะเท่ๆมีรอ total value ดิเวอยู่รอโอเคเราเสียอกองน้องแถบอีกไปกรุ๊ปเป็นเวรีเวลตัวก็จะพาเทียมอะไรเสียให้มาเมย์เอ็มฟิเมทแถบคุณเอาไปกูมันมีอะไรอะไรเจ้าหน้า The fine group.1 2 okay ล่ะอ่ะสรุปยังไปละdata file มา male and female behavior view ตัวไหนมา gender ชื่อตัวgender มา string ผิดนี่ล่ะว่า string ผิดเนี่ยเนาะเดี๋ยวdata view เปลี่ยนไปโอเคไอ้ gender ไฮไลท์เลยไร gender column different view อ่ะจ้ะ different ไม่ลงไหนเพียงว่าไอ้กองมา edit กูตัวเอเดโหบ่ไม่มีนิวมาไอ้มา replace ตัว replace ไอ้มา female female อะ copy กูไล่โหบ่มาโห box มา copy กูลงได้โหก่อนค่ะเออ gender selection เปี่ยวไปอ๋อเอา select เปลี่ยนลงไล่โอเคเสียก็ประมาณฟีเมลด้วยแหละ copy กูแหละ copy your file มาอ่ะแท้ฮะ replace with 2ฟีเมล2ลงถ่าหุดมาถูกแต่เสีย replace all โอเคไปเลย m g ดา femalemail เปล่าโอเค all one replace all ปี view เปลี่ยนล่ะ close close ครับ view เปลี่ยนล่ะပြောไอ้ gender มา string ကို numeric เปลี่ยนပြောင်းလိုက်โอเคเสียโอเคเจอแล้วแม่คุณน่ะคอมเพมินอินดิเพนเดนซ์เซเลดิตัสโอเค
วันนี้ก่อนเนี่ยเสียคนนั้นว่าเปลี่ยนด้วยว่าเปลี่ยนด้วย analysis analysis ผมเป็นมิงIndependence. DWDOC, DSS, DC, DGS, DED. Option to check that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 .การเซ็ตอีกกลุ่มเป็นวันเปลี่ยนด้วยโอเคกลุ่มเป็นวีวีเร็วเช็คเท่าไหร่ก็ไปเปลี่ยนผู้ไหร่เปลี่ยนเท่แม่นอลูสตูปิดดีเนี่ยเราเลือกเสียงมันแต่คราวนี้เราเราคู่บุบุยพี่ดอกแต่คราวนี้เป็ดตัวนั้นเนี่ยเด็ดOkay. You want one? You want two? Continue. Okay. Yeah. Tức là bá mà mù được à? Bá mà bên này chen ra nè, tức là auto lên memory đấy mà lên. Okay.ดีมาไอ้มาจะไปยามเองดีเป็นเส้นเบดีเดสก้าจานเนี่ยมาเนี่ยมาดูเราจีมาเลยไอ้ตัวดีมาจีจะไปยามเอาก็เอาก็อินดีเพนเดนต์ไอ้กูวันเนี่ยดูเนี่ยโอ้ติงชากันไหนอะตัวไปดูอะจีอะดูอะจีอะดูอะจีเนาะเด็กแก่เกี่ยวนอมินเน่วีรีวีรีมานอมินเน่เมชั่นเมสมาจะรอเด็กแก่เกี่ยวกูอาวุธเด็กแก่เกี่ยวมีชีวิตละลงว่าไม่ใช่อยู่แต่แม้จะนึกว่าติงชานี่อยากกว่าวิชกูดีเลิกทายแต่วันดูแต่แกติงชานี่อยากจะรู้ว่ากว่าวิชจะรู้พิจารณาบ่เนาะวันนี้ดูเนี่ยกูรู้ได้แล้วไอ้ดอกคือจะบอกดูดีมา mean different โอ้ดี TWE มา TWE พอตัวอะไร TWE โอเคอารมณ์เดี๋ยวจะไล่น้าเท่าเนาะที่กางเนี่ยเลย TWE เมียเป็นเราสิเลย 3.5 ที่เมียเป็นเราสิเลยโอ้4ตัวเนาะไม่ติ 3.5 ตัว4ตัวพี่จะเนาะ rounded เลยๆอ่ะติล่ะแก rounded เลยๆ22เว้ยรู้ไม่ทีนเอาล่ะทีนมาดิเสียทีนอ่ะแต่แม้ตะเกะๆ2ล่ะไม่2เนาะ female ยังจีเนี่ยติติตะตาจีเหรอล่ะ significant value จีได้ 0.00 ตัว2กองไม่2อะแล้วจะเราบาเลย TWEWE อ่ะบาบาเลย working environment เข้าได้มั้ยล่ะแกเสียအမျိုးသမီးတွေအတွက် working environment အရင်အရေးကြီးပါတယ်တဲ့အဲ့လိုပါတာပြန်လာဟုတ်ပြီနော်ဟုတ်ကဲ့ဆရာဟောအောက်ကိုပြန်သွားရင်အဲ့အမျိုးဘယ်နှခုရှိလဲကြည့်ရအောင်ဘာလဲဆိုတော့ minus ကထွက်နေရလေ different မှာဒီမေးက mean က4လေဒီမှာ4ကပိုကြီးလို့ဟိုက minus ထွက်သွားတာလေဘာလဲဆိုတော့အမျိုးသမီးကိုကျွန်တော်က number 2လောက်ထားတာဟုတ်ကဲ့ value 2 assign လောက်ထားတာရရင်နော်โอเคเสียอ๋อไอ้ดอออกมาจิနောက်ထပ်ဘယ်သူอ่ะလဲຫນွှမ်းမှုမှုရှိလဲနောက်တစ်ခုကြတော့ plus ဆိုရင်ဘာဖြစ်မလဲ TCP ကိုကြည့်လိုက် TCP ဆိုရင်လဲ significant မဖြစ်ဘူးလား TCP ရဲ့ significant value ကဘယ်လောက်လဲ 0.9 ဟုတ်ဘူးလေ TCP လေ 0.047 ပေါ့လား TCP อ๋อဟုတ်0.047 ဟုတ်ကဲ့သူရဲ့ B value က 0.05 ပဲတွက်လိုက်နော် 0.05 ဆိုဒါဆိုရင် stay ဟိုအပေါ် TOC ဆိုမရတော့ဘူးတလား TOC ဆို 0.05 ဆိုရင် 55 ဆိုရင်ဒါ 0.06 ဖြစ်သွားရင် significant မဖြစ်တော့ဘူးတလားဟုတ်ကဲ့ TCP အပေါ် TCP ကိုသွားကြည့်
TCB มาโอกาว่าฟีเมียปูจีเนี่ยเอาได้มั้ยล่ะฟีเมีย 3.8 อ่ะกู TCB อยู่เอากูจีไล่ TCBTCP มาอะกู 0.04 มา TCP อ่ะบาแลโตเอ๊ะไม่ร้องด้วยเออรีเสิร์ชากูไรกูราทีโอรีไม่นี่สิอ่ะพี่สิจ๋าพี่ซ่าแลดีไซต์ตั้วแลดีไซต์ไซต์ดิยังยาโลวะเสีย conversation conversation အဲ့တော့ဟို conversation ဆိုတာလာစားလို့ဘာလို့ပြောရလဲလာစားလို့ benefit တွေသိရမလားအိမ်ပေးတယ်ကားပေးတယ်အဲ့ဟာအမျိုးသမီးတွေအတွက်အရင်ရေးကြည့်ရဲ့တဲ့မျိုးသားတွေကတော့သိရမလားပျော်တတ်တယ်လေရောင်ရဲတင်းနေတော့ပျော်နေရပါတော့မမတ်ဘူးတကယ်တကယ်လည်းအဲ့တိုင်းပဲအမျိုးသမီးတွေကအိမ်အရင်ပိုင်ကြီးနေတယ်လားဟိုယောက်ျားလေးကိုဟုတ်ကဲ့ဆရာလိုက်တာလို့ရှိရခြံဝယ်ထားလေးပါတိုက်ခန်းလေးဝယ်အဲ့အဲ့တော့ဒီ conversation ကိုပို့ပြီးတော့မျိုးသမီးတွေအတွက်ပိုအေးပါတယ်ဟုတ်တယ်မနော်ဟုတ်ကဲ့ရှင်ဟုတ်ပါတယ်အောက်ကောင်တွေကတော့များတော့ 0.9 ဟိုကောင်ကနည်းနည်းလေးဖြစ်ချင်တယ်နော် TOC က TOC ကိုတွက် TOC ဟုတ်ကဲ့ရှင်အဲ့တော့ female ညမျက်စုရနာဆိုတော့ TOC ကပါပါလေ organization နဲ့ culture organization နဲ့ culture ကတကယ်တကယ်ဖြစ်တယ်သိလားဟုတ်ကဲ့ကောင်ကြည့်လိုက် equivalent တော့variance assume ဆိုရင် equivalent equal variance not assumed a significant variance assume ဆိုအဲ့ကောင် 0.5 ပဲထားလိုက်ပြီးတော့ 0.5 ကိုခဏပဲအမှန်တော့ဒီကောင်ကနည်းနည်းလေးလိုနေလို့လေတကယ်လို့ working good အဲ့ခုန organize culture ဟာမျိုးသမီးတွေအရင်ရေးကြည့်ရယ်ဘာလဲဆိုတော့ဗျာကလေးထိန်းလို့ရတယ်ကလေးကိုရုံးခေါ်လာလို့ရတယ်မိသားစုလိုစောက်ရှောက်ပေးမယ်လို့အဲ့အရန်လိုတယ်တလားဟုတ်ကဲ့ရှင်အားကြောင့်မို့ဒီမှာဒါမဲ့ခက်တာမဖြစ်ဘူးဆိုလည်း make sense ပါ construction လောကရဲဆိုတော့အဲအနေများရယ်လေ safety first တွေသိရမလားဟိုစောက်လို့ဆိုတော့လေကလေးကိုခေါ်မလာခြင်းအဲ့တော့ organization culture ကသူတို့အတွက်အရေးမပါဘူးပေါ့နော်ဒါမို့လည်း contract type တွေအရန်များနေလို့လည်းဖြစ်နိုင်တယ်ကျွန်တော်ပြီးရင်အဲ့ contract employee ဘယ်နှယောက်ရှိလဲတစ်ချက်ပြန်စစ်ပါဒါကြောင့်မို့လည်း 0.5 ဖြစ်နိုင်တာလည်းဖြစ်တယ်ဟုတ်ကဲ့ရှင်အဲ့တော့နှစ်ခုပဲပြန်လိုက်ရင်အဲ့ကိုဇင်မျိုးထဲမှာသွားကြည့်လိုက်အဲ့ဘာသာပြန်ထားရဟာအဲ့မှာအဲ့စာအကြောင်းလေးရေးthis is what you mean particular it is noted that for the model variable ပရမအောင်ဆုံးကောင်ပါပါလေ working environment working environment ဟုတ်အဲ့မှာ mean for female was significantly greater than the mean for the female အဲ့မှာဟို value လေးတွေကောက်ပြီးထားထည့်ပြလိုက်ဒီ value တွေကတော့သူ့ဟာတွေပေါ့ကိုကျွန်တော်တို့ value တွေရှိဟုတ်ကဲ့အခု copy တခါလေးကုလိုက်ပါလားအဲ့ကောင်မှားတတ်တယ်ရေး why again what ဒီဘက်ကဒီဘက်ကအောက်ကဟာပဲကိုအမှနော်ဆရာအပေါ်ကောင်အောက်ကောင်ကူအောင်ဘာလဲအပေါ်ကောင်ဟိုဟာဒီ mean value တွေ standard deviation တွေပါနေတော့လေကိုယ်အသိတို့ကိုပြင်းတို့ပြင်းနေလားမင်းအော်မပြင်းပါဘူးဆရာဟိုကိုယ်လည်းကြိုက်တယ်လောရမှာဆိုတော့လိုက်တော့ကြည့်နေပါဆရာဟောကျွန်တော်ဆိုမှတ်ရင်းနေတာ loss ဖြစ်နေမှတ်ရင်းနေအခုမတိတော့ပြန်ဟောဒါပဲဆရာရှိပါတယ်
เสียเดียวลงเสียวอย่าเดียวลงเสียวฉันเอาแล้วแต่อ้าเนาะแล้วไปใหญ่มาต้องเดียวเชื่อมจุนลาเร่มาเสียไปรอบที่อ้ามาเลยเสียมาจุนลาเร่จุนเอามาไปเลยใส่กระลุ่มมูคาว่าป่วยหรือใครหรือมันเฟ่บอกเอเดียว่าบอกยังไม่มีชาวเว่แต่บ้านเมื่อรีเดียววิดีโอคอเท่าไงว่าอะไรดีมาแล้วมาบังเอามาเลิกมาคุณละไปนออะไรมาเสียแม่มีจริงๆคุณละที่ตัวลุยาลุล่ะมาเข้าบ้านอุสยาเอ้โอ้บาเล่โอ้ต้องละไปนอจะนอแอฟริกาตัวอะไรเออต้องละไปมองนั่นละไปเออนั่นละไปต้องละไปเกลียดตัวไอ้ที่ที่เขาเล่นจะนอจะเร่มาไม่เชื่อชีลามาสู้ยังดูคุณนั่นแหละแต่ทันในลุลีอาจารย์จะเนาะไอ้ยาชิวเรากำลังนักกูมีเงินเรากำลังซื้อเส้นด้านเนี่ยกูยังมีเงินเลิกท้าอะไรยาวิดีโอไฟพูดปีท้าอะไรมั้งโอเคเสียแต่ไม่เงินเลิกท้าอะไรนะตอนนี้ต้องปีท้าเสียมากไม่ยอมเสียสนุกอ่ะโอ้โอ้เดี๋ยวเทนนะครับคิดอะไรไม่เอาลูกเดี๋ยวจะนอนด้วยแต่ในวิดีโอเดี๋ยวเทนนะครับลูกยามาเลยทุกข์ไปคิดรู้ยังไงเสียเลยดูข่าวปีนี้จ้ะไอ้ฉันนึกดูข่าวยังไม่วิเศษโอเคเลยอ่ะงั้นเราต้องหิ้วเนี่ยลูกมันยิ่งสูงอามาเดี๋ยวเนี่ยจะวางบลูก็เลยได้เลยมันดีมาพี่พี่บอกนี่เลยอามาเราหัวใส่ชีเลยใส่เท้ามาเทียนอะไรใส่เท้าดูว่าอาณาต้องมีเทียนนะดูว่าอาณาต้องมีเทียนฉันว่าอาณาต้องรู้ค่ะว่าบาเล organization downsize ในจงว่าได้จงว่าพี่เนาะอันนี้มาจะรอรู้เลยอ่ะเราดินเนลเลยใหญ่เลยแอมจะนอนเลยอันไหนเลยมาต้องจะนอนจะนอนมันยังสุดอันนั้นเชื่อมโฮแล้วเมื่อสุดยันเราคู่เดียร์พี่ดาราคู่เที่ยวเดียร์แม่นี่ล่ะเดี๋ยวเสียใส่เที่ยวเดียร์เลยโอ้ทีเว 4.7 นี่ว่ะ 4.17 นี่โอ XD ลงท่าแล้วแต่จะไอ้กองยังมาได้เลยตั้งกูว่ากูหามันมาพี่ว่ะโอ้โอเคเสียค่ะโอ้ดีมากมาเลย 4.7 ครับแล้วถ้าจะคุยชีดีเนาะมอเรบีเว่อถ้าเป็นโปรโมชั่นมาบุลีว่าดูยี่สิบดูยี่สิบอ๋อโอเคดูยี่สิบอะไรไม่ดีเนาะป้องอ่ะ STR มันวัตติอันฟารูมันแอนไอ้ติงชานี้เนี่ยสามระบบปีนว่าบอกลูเวน่าเลยเนี่ย sentence เลยบอกเนาะit means that working environment is very very important for female alumni ที่น้ามาละเสียปีมาปีมาเอากระติชานี้เนี่ยเจอวีเดียขัดจังมาเออค่ะเสียที่207โนจารออ๋อตุเตกูลงเตหาบ่เนาะโอ้ significant value อ่ะ0.0000 เลยอ๋อที่เอาอยู่มาล่ะเสียอ๋อโหเอาอ๋อย่าๆฮะ T value เนี่ยหัวเนี่ยฮะที่ที่อีเมียมาบาเลยไม่ดีเนาะที่ที่อะไรอ๋อที่อีเมียชื่อเขาก็เลยมา
TEPA today employee performance อ๋อโอเคโอเคมาโอเคว่าเป็น dependent variable อ่ะโอเคใช่เหรออ่าโกหันได้เนี่ยกูปีนเนาะ dependent variable โห dimension มาปลุกลงมาอ๋อเนาะเอาเสียเอา dimension reduction จะมาแชร์ให้มั้ยไอ้เนี่ยเหรอไอ้ใบนี้นี่โหเนาะญา12นาทีแล้วไปอ่ะ9นาทีคั่วตัวแล้วเสียท่านนี่คั่วตัวแล้วเสียอ๋อကျွန်တော်ဟိုအနေဒေါင်းလုဒ်လုပ်လိုက်တာ Google Form ဒေါင်းလုဒ်လုပ်တယ်အဲ convert လုပ်တယ်အဲ migrate လုပ်တယ်ဒီ excel ကနေပြီးတော့ဟို prom csv ကနေ excel excel ကနေ spss အောက်လိုက်ရနေဖဲ့တယ嗯ไอ้ตู้เนี่ย t value นี่ไม่แท้บานแน่หรอล่ะดีอ่ะดิแท้ไล่ออกมาเสียฮะดีๆๆห่าเลยล่ะเสียဟုတ်တယ်သူ့ရဲ့ဟို t value ဘွာပဲကိုကောင်ပဲအရေးကြီးอ่ะအမှန်တော့ဗာလဲ t value ရဲ့အရေးကြီးอ่ะဟာအာကျွန်တော်ဟိုစာလေးရေးပေးမယ်ဒါပို့လာပါကိုစင်မျိုးอ่ะသူကဟို independent ရန်ဖြစ်တော့လေအဲ့ဒါ covid ဒီလည်းဖြစ်နေတော့သူ့ဘာသာသူ independent ဖြစ်ပြီးတော့တချို့နေရာတွေကနေရေးတာကျွန်တော်လည်းရတယ်ခဏပြအဲ့ TOC ကိုရေးရမလားခဏခဏကျွန်တော်မမြင်အောင်ဖြစ်နေ TOC က significant ဖြစ်တယ်မလား significant variance 0.44 something ရှိရလေအဲ့ကျွန်တော်မမြင်အောင်ဒီပါကျွန်တော်ရဲ့မှာချက်ပါ 0.055 ဆီအော် TOC ကမလုံးနဲ့တော့ TOC က significant မဖြစ်တော့55ကို0.55 ကို0.06 လို့သာယူဆလိုက်အဲ့ဒါ significant မဖြစ်တော့မရေးနဲ့တော့ဟိုပါပဲ TCP ပဲရေးအောင် TCP working environment ကိုရေးနေလို့ working environment နဲ့ဟို conversation နဲ့ဆရာဟုတ်အဲ့စာလေးအိုင်နာလေးမှာရေးထားတယ်အိုင်နာလေးမှာထားရလိုက်ကျွန်တော်ဒီမှာစာရေးနေလို့အဲ့ဒါကိုကြည့်နေဟုတ်ကဲ့ဟုတ်အတိုင်းလေးပဲထားရလိုက်နော် in the working environment the main of the feeling is greater thanEvail less than working အဲ့လိုရေးလိုက်ဟို t value တွေပါလျှောက်ထည့်မယ်ဟိုဒီ value ထည့်ပြီးပန်းနေရာရအိုက်တိုင်းလေးပဲရေးမယ်နောက်တစ်ခုကလည်း t ပါလဲ pcb လား pcb ဆီယာဟုတ်
ပြီးတော့ the rest of the model ကြတော့မှာ significant မဖြစ်ဘူးအဲ့ဆိုဒီနေရာမှာအစားထိုးလိုက်တော့မှာနော်ဆင်ဟုတ်ဟုတ်ကွာလေတဲ့ဟိုကောင်လေးတစ်ချက် run ကြည့်ပေးပါဦးကျွန်တော် HD income နေထည့်ပြီးဟိုရကုတ်ဒီမလို့ရသေးဘောပါမှာချက်ကလေး analysis ထဲကဘာ independent test ဆိုတာ independent okay ဟိုဒီ group မှာလားဆရာ HD ထဲမှာ group ပဲမှာဟိုတီဝါတွေထဲမှာကျွန်တော်မမြင်ရသေးဘူးဟိုအဲ့ဒီမှာအခုက gender နဲ့လေဟို H ထဲမှာဟိုဘက်ထဲကို test ပြီးပြီပဲလေအမေက grouping အမှန်နဲ့လေအဟုတ် 1 2 ပြန် define လုပ်ရအောင်ဟာပါကုန်ပြီပါကုန်ပြီအမှန်နဲ့အော်ရရထားလိုက်တော့ h ပဲတက်တက်ရေးလိုက်ရရခုန run ပြီးသားဆိုတော့ h ပို့လိုက် h ပို့လိုက်ဟိုဘက်ကို test variable တွေကိုပို့ရမှာနော် okay ဆရာOh, what grouping variable define မလုပ်ရသေးလို့ 1 2 okay continue h ကိုထည့်မရအောင်ဆောတို့လို့ grouping variable နောက်မှလာမှာအရင်သွားလုပ်လိုက်လို့အရင်ဆုံးပြန်ထုတ်လိုက်အကောင်ဟို h ကို test variable တွေထည့် oh h ကကျွန်တော်တို့ဟိုမလုပ်ရသေးဘင်းမလုပ်ရသေးလို့အဲ့ analysis မလုပ်နဲ့တော့ခဏလေးလောက်တဲ့ niche okay.အာဘင်းလုံးမဲ့သူကြာကြီးပဲဘင်းလုံးတယ်ဆိုတော့ဘင်းလုံးရင်ကောင်းမှာစဉ်းစားတာဘင်းလုံးရအကုန်လိုက်လို့အောင် education နေရော income နေရော job နေရကိုကိုစင်မျိုးလဲအာမလုပ်တာအောင်ဟုတ်ကဲ့အချိန်ရရင်အာလုပ်တင်တယ်ဗျအဲ့ဒါဘာလဲဆိုတော့ h ကိုကျွန်တော်က number ဘယ်လောက်ပေးလိုက်တာလဲဆိုတော့ cancel လုပ်လိုက်ခဏ cancel လုပ်လိုက် variable ပြည့်ပြည့်သွားဟုတ် h တဲ့ကို h က31နဲ့40တွေ40ကိုကြားအလဲကောင်အလဲအောင်ဂဏန်းတစ်ခုပေးတာအဲ့လိုမပေးလဲ31နဲ့40ကို2လို့ပါတော့ပေးလိုက်ရဘာတူရင် h ကိုသွားလိုက် ordinary ဟုတ်တယ်နော်အဲ့ဒါမှကျွန်တော် value တွေ assign လုပ်လို့ဘင်းလောက်လိုက်တာလေဘင်းလောက်ပြီးရင်ဒီဘက်ကို numeric ပြောင်းလိုက်တာအဲ့ဒါဆိုရင်ခုန value analysis run လို့ရပါတယ်ဒီမှာလေ value လေအဲ value ဒါဟုတ်ကဲ့ minus female မှာဆိုရင် 1 2ထည့်သလိုအဲအဲ့မှာဆိုကြပါစို့ value ကို1ထည့်လိုက်ဥပမာ1ဟုတ်အငယ်ဆုံး h rate ကဘယ်လောက်လဲ20ဆရာအဲ့ rate ကိုမှတ်မိလားမမှတ်မိရင် cancel လုပ်လိုက်ဒီမှာကြည့်လို့ရစင်အဲ့ဒါမှမျက်စုရနာတော့အဲ့ဒါလုပ်လိုက်ကိုစင်မျိုးကိုကြော်တက်သွားပြီအရပါဆရာကြော်မှာဘာလို့လဲဆိုတော့မမျက်စုရနာတော့205လဲဖြစ်တယ်intervening theory ပဲဟိုကကိုသူမျိုးอ่ะဗျာမလုတော့ဘူးလို့ပြောလို့အာအမှန်တော့ structure equation modeling run อ่ะမှာဘူးမ run တာဟုတ်20ဆရာမနေ range ပြပါအောင်နေရဲ့မေးခွန်းပြအောင်အဲ့ဝင်နေရဲ့ value อ่ะအဲ့လိုဖြစ်နေမှရမှာ20ဆိုတာ variable data view ထဲမှာပြ20ကိုဘယ်လိုဝင်လဲ20ဒီမှာ 20-30 လို့ဟုတ်ဟဲ့ဒါမှအဲ့ 20-30 အဲ့အဲ့ value တိုင်းလိုက်ကောက်အောင်ပါလေအဲ့ဆိုရင် 20-30 ထဲခုန 1 ဟုတ် at ဆရာဟိုလေ less than နေလဲပါသေးတယ်အဲ့ဒါထည့်ရအောင်လားရတယ်ဒီထည့်ရမှာလေless than ကဘယ်လောက်ပါ less than ဆိုရင် less than 1ထည့်ရမှာ2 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 2
เอาเปล่าเอาป่าเลยน่าเสียเอาเก๋น่าเสียต้องเสียต้องเสียจีลีเสียลีเสียจีงาเสียงาเสียจีเช่าเสียเปลี่ยนเช่าเสียแทนแทนกูเช่นเนี้ยพูดอะไรดิกูเช่นเนี้ยมากูเช่นเนี้ยฟังว่าว่าไอ้กองจีบีเลยเลยอ่ะเสียบอยู่แล้วโหโหแก่ฝ่าวละเสียอืมเอาเด้อโคตรแก่อำนาญมีแก่แล้วนามุเลยไอ้กองขณะทายทาไล่ดอกจนเราเอาเตยมาโอเคโหแล้วว่าอดิก็เราไอ้กองฉลักแค่เลยอ่ะโอเคเสียโคดิ้งติชาเปลี่ยนลงมาอย่างอะไรอ่ะบินบินเปลี่ยนซวยอ่ะดิโอ้โหเมฟีเมลูล่ะเสียฮะเอาเดี๋ยวเมฟีเมลูไอ้จะจะออร์ดิเนทด้วยกว่าวิชีอินดาวิชีเอ็ดูเคชันอะไรกว่าวิชีอินคัมอะไรกว่าวิชีจ็อบเลเวลเนี่ยกางจะอะไรวันดูทรีทรูวันดูทรีจะเราโนมินเนลูไลบีรอกว่าวิมิชิวคอมมูนิตี้ที่อะไรโนมินเนกว่าวิมิชิวออคิวเบชันอะไรกว่าวิมิชิวไอ้กูดีนี่กงโลอย่างเปล่าไปดีไปกับสตรีนี่กงโลนิมรีดีเปลี่ยนเปล่ามาเจ้ามีมา run เลยอ่ะคนน่ะโอเคเสียไอ้ไอ้เดี๋ยวมาเลยโอ้ว่าป่ะเนาะโอ้จ้าเนี่ยมาเนี่ยดังว่า h เนี่ยมาเนี่ยมามา h กว่าเองรู้ป่ะเราเลยโอเค educate ไอ้กองเนี่ย theory ที่ tree ไล่ตาเปล่าไอ้กองมาป่าเลยเหรออย่าไอ้กองเนี่ยป่าไล่รู้สิเนาะดีเจ้าหนูเจ้ามาตลอดเลยกูป่ะเนาะตลอดอสิ้นๆเนี่ยๆโอ้ว่าป่ะติติสิก research ลงท้ายประมาณนี้ขึ้นตัวอ่ะป่ะโอเคเสียครับโอเคเนาะครับเนาะว่าว่าเอาตะคูว่าโอเคเสียอะกูอ่ะยังปอนะ yes no ปုံนาမျိုး boolean ဖြစ်တဲ့ကောင်း gender ပဲရှိရဲ့ပြီးရင်ဟောလေးတစ်ချက် company type ကိုတစ်ချက်တော့company type မဟုတ် occupation မှာ full time နဲ့ full time နဲ့ project based လေအားလေးကိုတစ်ချက်မှာ label review တော့occupation မှာ value ကวันก็ฟูไดตู้อ่ะจ้ะတော့ว่าตู้อ่ะจ้ะတော့โอ้คุณน่ะโปรเจกต์เบสนี่อ่ะจ้ะတော့ฟรีไลน์โอเคเนี่ยอะล่ะอีดีมีคอปี้กูอ่ะว่าจะเก็บเอสทั้งหมดเช็คเอสเก็บฟรีแลนซ์replace มาลงแนวเนาะเราเนี่ย replace มาลงฮะมาในมีตัวมันมาลงกูเสียฮะไอตรงกูเสียโอเคยิ่งดีดามิวลาพี่รอพวกเราเนี่ย one two three เปลี่ยนแทนไปได้ตู้กลุ่นละครับดีหามาเสียอ๋อเดี๋ยวเสร็จแล้วไอ้ก่อนอามีเดียนะ
โอเคสิอ๋อลบไปไปอ่าส่วนใหญ่ very very view เปลี่ยนตัวเอง occupation มันว่าพวกเรา numerate เปลี่ยนตัว very very view ได้มา numerate โอเค numerate อ่ะโอเค new value 6 ลงเปลี่ยนเปลี่ยนตัว change นะสัก3ลงพี่เนี่ยนะ numerator 6ลงแล้วก็อย่าพี่หาละเสียก็ได้ก็แล้วมาละเสียมองๆๆๆ numerator with ที่มาพี่อ่ะแต่เดี๋ยวก็แล้วมาโอเคเสียอะดู range อ่ะว่า analyze ได้อ่ะ independent severity test ก็เปลี่ยนไป compare me analyzeCompare me. Compare me. Compare me. Grouping variable. Grouping variable. Gender. We can change. So now occupation. Okay. I'm a one and two now. Analysis. Long. What a food dine. Get us to continue. Continue.Okay. I'm a sir. Okay, positive today. So, for my tea, full time the maga 3.9 project based at 3.9 through Jarema working environment. Yen yi ji, full time the married where working environment. Yen yi ji, hello, yam. Do you get my feeling? Full time the married where.ก็ได้นะมา 3.6 เนาะ TOC ของกอง 3.3 ก็ใช่ยันทรูจีนทรูจาได้มา variance ยังใช่ตล่ะฮะว่าบ่คุณน่ะรู้ไปเยอะมาเว้ยตล่ะโอเคเสียยังเยอะป่ะเลยorganization เนี่ย culture full time ลงอะไรซะ organization เนี่ย culture กางลง full time ဝင်ลงจ้ะโอเคว่าဖြစ်တယ် project based solution น่ะတော့အဲ့ဒါတော့ဟိုဒီလို analysis ကလုပ်ပေးတင်တယ်ကွာโอเคเสียအဲ့ဒါမျိုးစိတ်ဝင်စား curious ဖြစ်လို့လဲအဲ့မိကုန်းထဲမိတာလေအဲ့တိုက်ဟုတ်အဲ့တော့အခုတစ်ချက်သွားရင်ခုန TWE certification ကတော့အကုန်တူတူပဲဟုတ်တယ်အဲ့ဒါနှစ်ခုရဲ့ဟော TWE နဲ့ TOC ပဲဟုတ်ကဲ့ဆရာဟာအဲ့လေး copy ကူးပြီးတော့ရေးထားလိုက်ဟွာကျန်တဲ့လူတွေလည်းဟိုတခြားအရေးကြီးတဲ့အပိုင်းကြည့်အောင်လို့ကျွန်တော်တို့ဒီ variance analysis ကိုဒီနှစ်ခုပဲအရင်ထားခဲ့မယ်တလား Yes sir ဟိုဟာ freelance နဲ့ freelance နဲ့ full time နဲ့လုံးလို့တော့ရရဗျာခုန1နဲ့3နဲ့ပေါ့နော်အဲ့ဒါတော့နောက်မှထားလိုက်ပြီးတော့၃ခုလုံးကိုတယောက်နဲ့တယောက်ဘယ်လောက်กว่าလဲဆိုရယ် variance over run လို့လည်းရအဲ့ဒါတွေထားခဲ့မယ်တလားโอเคကျွန်တော်တို့အရေးကြီးတဲ့အပိုင်းလေးရှိနေတော့ correlation ဘက်ကိုသွားတော့အဲ့လေတခါရေးလိုက်it seems that working about ဟို it seems that တည်းအပေါ်မှာရေးထားပြီးတော့အောက်မှာ it is noted တည်းအပြန်ရေးလို့ရတယ်ကျွန်တော် grammar ပြန်ပြင်ပေးမယ်အဲ့တော့ working environment for the mean for full time employee full time mean for project based ပါအဲ့လို
ย่าละโอเคโอเคย่าวิเศษอาการจะมี for may ฟีมีรีเพียไรไปอาจจะเราฟูดได้ในหัวไปเนี่ยพวกฟูดได้มาสิ่งนี้อะไรกันอ๋อพอไปก็โอเคเลยเอาไปก็จะเรามีเนี่ยเราเลยเอาก็ไปก็มีโอเคเดี๋ยวพี่เอามาละเสียจะไปอะไรอะไรมาพี่เลยย่าเลยย่าไอ้ได้ยังไงแต่ช้าไปเลยตัว no signal difference between for full timefull time employment project it means that it means the working environment and compensation is significantly more important for the job search for female employee တော့မဟုတ်ပေါ့ဟိုဟာလေဒီကောင်ဟိုကောင် run တာဟိုဗာလဲ full time နဲ့ project base ဆိုတော့အဲ့နေရာမှာအားရစားအဲဒီကုမ္ပဏီ industry ဆိုလည်းပြောင်းအောင် construction industry ပေါ့အဲဒါဆိုကျွန်တော်တို့ဟိုအောင်သွားအောင် correlation test ကိုသွားအဲကျန်တဲ့လူတွေနည်းနည်းတစ်ချက်လိုက်ကြည့်လိုက်ရနော်အာ correlation test ကဟိုဟာလိုတယ်ဟုတ်ကဲ့ပါကြီးရဲ့အစိတ်ပိုင်းဖြစ်တယ်ไอ้ theory นี้จะไปยังลงมั้ยล่ะโอเคเสียtheory จะไปยังลงมั้ยสอ analyze ตัวมั้ยcorrelation โอ้เอามา correlate correlate regression อ่ะบ่ regression อ๋อคุณน่ะเลยมาเอาดิครับ binary เออไอ้กะ TE นี่จิเว่แท้ TE นี่จิเว่ TWE อะเต้นี่ไม่สิทธิ์ตองถูกป่ะเอาละมอง6ခုရှိရမှာโอเคเสีย6ခု option တစ်ချက်သွားရဲ့ option ဘာမှတော့မလိုတော့โอเคคอนติเนียโอเคดูเดต้าสมานโอเคไอ้นี่เว้ยคอปปี้กูไอ้တော့ဒီမှာကျွန်တော်ပြည့်ရမယ်เนาะအာဒါဘာသာပြန်ပုံပြောပြမယ် TWE နဲ့ TWE က1ဖြစ်နေမှာပဲသူရှင်းတာအဲ့ဒါ TWE နဲ့ TOC က significant ဖြစ်သလားသူတို့ relationship ရှိလား Hello ကိုပြင်းတော့ ควန်သိန်းတော့ဟုတ်ကဲ့ဆရာ TWE နဲ့ TOC နဲ့ TOC နဲ့ relationship ရှိလားအာရှိပါတယ်ဆရာ2 star မဟုတ်အဲမဟုတ်2 star မဟုတ်ဟုတ်ဟုတ်တယ်2 star လို့အလဲပြောလို့ရတယ်အမဲ star က3လုံး SBS က star 3လုံးမထုတ်ပေးနိုင်တာဘာလို့ဘာကိုကြည့်ရမှာလဲ significant p value ကိုကြည့်မှာ p value 0.001 တဲ့ငဲတယ်လေငဲ star 3လုံးဖြစ်မှာကိုပုံဆွဲတဲ့အခါ star လေးတစ်လုံးကိုဆွဲပေးနော်ဆွဲရဘာမှမလုပ်ဒီ share star တစ်လုံး copy ကူးပြီးနောက်ကတစ်လုံးထပ်ပြီး paste လုပ်ပေးလိုက်ရုံမှာဟုတ်ကဲ့ဆရာဟုတ်ဟုတ်ဟုတ်ပြီနော်ကျွန်တော်မေးမယ်နော်မမေး TWE နဲ့ TEP နဲ့ significant ဖြစ်လား0 point မဖြစ်ဘူးဆရာဟုတ်မဖြစ်ဘူးเนาะနောက်ကတော့မမေသတင်းချင်း TWE နဲ့ TJS နဲ့ working environment နဲ့ job satisfaction နဲ့ဒီ setting ပေါ့သူ့ရဲ့ data ပေါ့သူ့ရဲ့ culture သူ့ရဲ့ setting မှာ significant ဖြစ်လားမဖြစ်ဘူးဆရာအဲဒါလို့တော့ point 188ဆိုတာ0.05တဲ့အများကြီးကြီးသွားပြီเนาะပြီးလို့ဟုတ်အဲ့အားလေးကို copy ကူပြီးဟိုဘက်ကိုပို့ပေးအောင်ไอ้คุณน่ะ relationship ไม่ผิดแต่กองนี้โหอิงยี
พี่แม่เมียเสียแล้วหูปากกูปูพี่เราหูอปอญาเป้อปออกาวเนี่ยอมันพี่อ่ะอดุดูเว้ยสอไอ้กาวนี่พี่อ่ะกูจีนမျိုးเนี่ยมาตะเช็ดจี้ไล่อปอบักก็อาจารย์นี่โหว่าตัวย้วยบีเพ็ดท่าเลยเอามาเอากูตัวมาเอากูตัวมาเอากูตัวมาอะไรอ่ะอินดิเพนเดนซ์เซมิตี้เทสซีมาหลุดออกแล้วเอากูกูเนี่ยอินดิเพนเดนซ์ดีเทสก็ตาเมียกูเจอไอ้มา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 อย่าเลยละเสียอ๋อโอเคเสียเออๆอะไรดิบอแบงค์ออกเพ็ดไล่ตาคุณน่ะอะตู่อะกูเปลี่ยนกูไฟล์กูเปลี่ยนตัวไล่ตู่อ่ะไอเดียย่าอีตู่ล่ะมาสายยี้อ่ะแล้วมาล่ะ there is no significant relation ဆိုရတဲ့အဲဟိုမှာ TOC အဲခဏလေးခဏလေးအပေါ်သွားပေါ်သွားပေါ်သွားအဲဟုတ်ပြီဒီမှာအပေါ် TOC တွေ့လားအပေါ်မှာ TWE နဲ့ TOC နဲ့အပေါ် 0.69 နေရာနဲ့ဆက်လက်လို့အဲ copy ကူပြီးဘုံကို delete လုပ်ချပါအဲအဲ့ spread တစ်ခုလုံးကို delete လုပ်လိုက်อันนี้ใครล่ะเออครับพี่ D25 ก่อล่ะเสียฮะอ่ะไม่รู้ไอ้กองไม่ป่าวดิบ่เอาแบตชั้นไม่ป่าวอปอแบตชั้นนี่พี่อ่ะดูๆเว้ยโอเคเสียสวัสดีเลยจนเอาไปได้มั้ยเนาะเออเอาพี่ย่าพี่ปีว่าพี่อ่ะสวยดีมา 0.692 ด้วยล่ะอ่ะ significant โอเคไอ้กองสแลดลงไล่ไอ้เซลล์สแลดลงไล่ไรท์คลิกเนี่ยเทเบล properties บอร่าแอนด์เชดดิ้งบอร่าแอนด์เชดดิ้งฮะฮะว่าเชดดิ้งเป้มาว่าเกรย์คอลาร์ตะคู่ยื้อไล่เนเน่นี่อเลกองเอ้โหอสนซงอ่ะอเลกองซันซงดีอ่ะอเลโอเคๆได้ยาดิโอเคโอเคจันเนี่ยกองเนี่ย significant ဖြစ်တဲ့กองเนี่ยလည်းအဲ့လိုไล่လို့အောင် TSS TWE เนี่ย TSS TOC เนี่ย TSS အဲ့အားကြီးလည်းလုပ်အောင်โอเคTSS TWE อ่ะนี่ TOC ที่ซွဲไล่ว่าแล้ว2กองลงอ่ะ significant ขึ้นเสร็จแล้วตะคายลงนะคะเปลี่ยนลงเนี่ยเอามาดิแบกกูบาซွဲชะละดิโลละเสียโอมๆๆมาดิดิแบกนี่ TSS เนี่ย TOC นี่ญาแบกก็หอบพี่ไรท์คลิกนี่คุณน่ะลงบอร์ดอ่ะเชดดิ้งตะคายได้ลงไล่เม้ต้องมาครับ significant ขึ้นบอร์ดอ่ะเชดดิ้งแต่ละไอ้ดอกเลยโอ้ยจะ TGS จ้าเหรอ TCB เนี่ย DSS ก็ไม่ได้มาเลยโอ้ยใช่ดิအမောကအပေါ်မှာလေးတစ်ခုရှိတ်ဒီလုံးပြီးရတယ်နဲ့ TSS ရတာနဲ့ဟုတ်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 တယ်အဲ့ကျွန်တော်မှာဟုတ်ကဲ့ရှင်ဟုတ်ကဲ့ရလူတွေဟိုဟွာပေါ့เนาะကျွန်တော် workshop ဆိုဟွာဖြစ်အောင်တကြောင်တကြောင်ပဲရေးမယ်ကျန်တာတွေတော့မဲလက်စုရနာတော့ဟွာ homework နဲ့ရေးထားလိုက်လीเนาะကိုစင်မျိုးဟုတ်ကဲ့ဆရာဟုတ်ကဲ့တကြောင်တကြောင်တော့တရားလူတွေလည်းမြင်အောင်ရေးပြတာဟုတ်ပြီးပါပြီဆရာ
อ๋ออะไรโอ้เอามาคนเราโกจิมิวชิอาจะจำ significant ผิดเดสุดจำเราตัวอยู่เลยมาผิดเดสุดจะจำตัวอยู่ด้วยอะไร no วะเนาะเอาแบบ yes or yes เนี่ยไอ้นักกูลาโกจิมิวชิอ่ะมีเงี้ยมีอะไรไอ้กองเพี้ยลุ่มยาวเนาะไอ้กองเพี้ยลุ่มยาวเนาะยังยีจีอ่ะตายไปเลยไอ้กองมาป่าไอ้ฟุนโนกะยีจีเชื่อไอ้หนาวจะต้องเปลี่ยนไปว่าพูดได้ยาวไปจะไปคลิปทำไมเสียจริงจริงไอ้เช่นนี้ถึงไหนจะตะคุบว่าจะให้พูดที่สิเดสตะคุเรียนแรมรู้เลยอเมนโดปีตัวอีกดีล่ะไอ้คนน่ะครอสเตปตะคุเองจะพี่ปีทากันไหมครอสเตปเนี่ยเลยดีเทลเปลี่ยนไลฟ์พี่ปีเอามาจ้ะล่ะโอเคโอเคเสียแล้วทฤษฎีด้วยเลยดาพารามีตริกน้องพารามีตริกไอ้วายจ้าปีตัวอีกล่ะสิพวกกูหาปัจจัยเนี่ยไอ้นามาสตาร์ก็ตรงลงเปลี่ยนหมดเลยดีล่ะไม่ดีสิทีนี้หมดเลยสตาร์นี่ตรงลงตะลงก็ไปกูไปแทไปแล้วพี่ร้องมาไล่เปลี่ยนไล่ไปเนาะเสียโอเคๆพี่ร้องมาไล่แทไล่อ้าวอย่าติดก่อนสตาร์ตรงลงเนี่ยสตาร์ตะลงขึ้นมาป่ะขึ้นมาล่ะใช่ป่ะโอเคแต่ช่วงอมาส่วนยิ่งดีมา0.00ส่วนอ๋อสตาร์ตรงลงหกอ๋อแล้วสตาร์ตรงลงถ้าไม่เมียเราดูพอไปไล่ต่อsignificant ผิดตาฤมันเนี่ย star 3ลงไล่แท้อ่ะบาตัว0.00ฤจิเมอะกอง3ลงแท้ไปละ3ลง copy กูอยู่อ่ะออกกองอ่ะออกกองก็တော့ဟုတ်တယ်ออกกองอ่ะ0.045ဆို3ลงနဲ့သူ့တိုင်းမှာထား ITSS နဲ့ဟုတ်ကောင်ဟို0.140လေ star ဆိုပြီးတော့အဲ့ကောင် star 3လုံးနဲ့ออกกาแม่เนซเนี่ยอ่ะอปอคอลันนี่เนเน่ปะอ๋ออปอกองเนี่ยจนชิมมี่จิโลเนี่ยโอเคอ๋อย่าดิอืมอ่ะส่วน TWE เนี่ย TWE เนี่ย TSS ก็สตาร์ตะลงเนี่ยเปลี่ยนอย่างนี้คู่เว้ยขึ้นมาเฉยอ๋อ TWE เนี่ย TCP อ่ะสตาร์ตะลงขึ้นมั้ยบาแล้วตัว0.00ตัว0.001ได้มั้ยก็ไม่ผิดกู TWE เนี่ย TGS อ่ะไม่ผิดกูTW เนี่ย TT อ่ะแล้วไม่ผิดกู TOC เนี่ย TCP อ่ะแล้วstar 3ลงโอเค TSS เนี่ย TGS เนี่ยอ่ะแล้ว star 3ลง TSS เนี่ย TP อ่ะแล้ว star 3ลง TGS เนี่ย TP อ่ะแล้ว star 3ลงปีว่าย่าไอ้นี่กูจะจ้างละ2จ้างละยีเปียบ่ผิดแต่หาไม่ผิดแต่หาเว้ยยีปิ่นจันนายก็เนี่ยอกงกาบาผิดแต่สาก็ยีอ่ะเนาะ EP เนี่ย TUC เนี่ยผิดแต่ส่วนเจ้ายีไล่เอามายีอ่ะคือมาล่ะ TUC เนี่ย TOC อ๋อผิดแต่กองอปอตินตินไล่เลยโอเคผิดแต่กองอ๋อผิดแต่กองอิงล่ะสรุปเอแม่แม่ตุยนาสอว่าแม่มีเนี่ยแม่มีตะสินใหญ่เนี่ยแม่มีเนี่ยโอ้สร้างมาล่ะเดฟเฟนส์ก็เดียวแท้สอซ้อถั่วมาล่ะสร้างมาสิอ๋อบาจามาว่ามะซูจามาเฉซูรู้ว่ารู้เจอเนาะโอเคเสียสร้างไล่มั้ยเสียเดี๋ยวเพจจะปิ้นเสียไอ้ตนก็นอกแท้โอ10รอบนี่รู้ชิงซะดิเสียมาซะรันน่ะเอาเด้เสียโอเคโอเคมา3รอบเนี่ยด้วยอีบ่ทีวีออกมาเนี่ยด้วยบีเว้ยเสียแซมแซมเมทีวีออกมาทีวีออกมาสตาร์ท3รอบคอร์เรชั่นอ่ะมาไอ้อะไรเปลี่ยนไล่อ๋อโอ้สตาร์ตรงลงนั่นลงอ่ะแม่เนี่ยแม่เนี่ยล่ะเสียอ๋ออ๋อสตาร์ตรงลงได้มั้ยส่วนเนาะแม่เนซิยานาสอ3อย่าง3ลงแทบดูไปอ่ะมา1ชีมา0. ดีดีหาโอเวอร์เสียหัวลงออกมาบ่อืมตู้ไดเมท่าล่ะเนาะก็มาก็เลย SVSS อ่ะไม่ลงไปไหนเนาะ
อแมสตาร์ตรงลงโอเดกูว่าประมาณสตาร์ตรงลงส่วนแม่ไม่เปลี่ยวอะไรแม่เนี่ยสตาร์ตรงลงมาฮะแบตเตอรี่แรนนี่โอเคสาระยาโอ้จนาดีอาคุยอยู่ไฮบูติซีแรนน่ะเปียมเลยโอเคถ้าไปจนาอ่ะบีบีโอก็รอบอนัสป่อสตรัคเจอร์อีควอชั่นโมเดลลิ่งแรนน่ะว่าတော့โอสตรัคเจอร์อีควอชั่นโมเดลลิ่งแรนน่ะจ้ะกูเปลี่ยนให้เนี่ยกวนเต็งนูว่าไม่ผิดหรอกไม่ရှိหูสตรัคเจอร์อีควอชั่นโมเดลลิ่งอ่ะแม่แม่เมนตัวอ่ะยีจิอ่ะโอเคใช่ครับไอ้กองเซสชั่นจันเนลูเลยลาหน้าท้องมาไอ้กองYes. Yes. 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 Your battery is running out. Yeah, only there. Who does it? Battery out in her. Yes.จะน้องหาพี่เนี่ยแม่ขนาดนี้เสียดีเนี่ยเสียดีเดี๋ยวมารู้ว่าโอ้แม่สุดยอดมากโอเดี๋ยวเดี๋ยวยังไงเสียอ้าวสวัสดีครับพี่ต่อยโอเดี๋ยวอาจารย์นาลีนี่อะไรยี่ไรเนาะโอเคเสียเองจะเล่าไรบ้างเสียပြန်ကိုယ်တင်မျိုးရှိမှအဲ့မှာဆက်ရှင်ထိုးတဲ့ဟိုဟာတိုက်တယ်ပတ်ကြည့်လိုက် hypothesis testing ဆိုပေါ့အမှန်ဟိုဟွာကျွန်တော်ဘာလဲပုံဆွဲတဲ့ဟာရှိရယ်ကျွန်တော်ဟွာလှမ်းပို့ပေးမှရမှာ emus လေ emus install မလုပ်ရသေးဘူးเนาะမင်းစီမလုပ်ရသေးစင်အော် emus file လှမ်းပို့ပေးမှ drive ထဲမှာအဲ့ download လုပ်ပြီး install လုပ်ထားလိုက်ဟုတ်ကဲ့ဆရာဟောအခုဟာဘယ်သူတွေအတွက်အဓိကလဲဆိုတော့အခု run မှာကိုဟန်သိန်းရယ်ကိုပြီးဟင်းရယ်မမေသစင်ငင်းရယ်အာဒီဒီဒီအခုကိုစင်မျိုးလောက်ထားတဲ့ဟာသူတို့တွေအရေးကြီးရယ်ဟာဘူးဒီကဒါသူတို့တွေဆိုရင်နောက်ဆုံးပြီးွားရယ်နောက်ဆုံးပိုင်းပေါ့မမေမြင်းသူသာနဲ့အာမမျက်စုရယ်နာတော့တော့ဟုတ်သေးဘူးအော်ပိုင်းကြမ်းနေပါဘာ intervening video ပဲပါတော့ तू ကအခုနောက်ပိုင်းလက်မခံတော့တာတိလားမြန်မာပြည်မှာတော့ဟုတ်ကဲ့ကိုယ်စီမျိုးလောက်သူလို့ပတ်သိမ့်ပြလိုက်လို့ရတယ်။အမှန်တော့လက်မခံတော့ဘူးသူကအဲ့လိုမျိုး။ဟုတ်ကဲ့ဆရာ။အော်။အဲ့ဒါလေးပါပဲ။ဟိုတိတ်လဲဟိုအာနောက်တစ်ခေါက်တွေ့ဖို့လိုသွားသလိုဖြစ်သွားတာပေါ့နော်။ဟုတ်ကဲ့။အော်။အခုဟိုဒီ hypothesis testing run ပြမှာ။အာကျွန်내ဟိုကိုပြီးဟင်းရယ်ကိုဟန်သိမ့်ရယ်မမ်မေတစင်ကြီး။ဟုတ်ကဲ့။အလုပ်ရအဲ့လိုလုပ်အောင်analyze ကိုသွားမယ် nice hypothesis number 1 on the ya na သိတယ်ဆရာဟုတ်ဟိုဟာကိုသွားမယ် regression ကိုသွားမယ် regression ဟုတ်အဲ့ဒါ linear ဒါ simple linear ပဲသွားမယ်เนาะတစ်ခုချင်းစီဟုတ်ကဲ့ဆရာ linear ဆိုရင် dependent variable တွေကပါလေသိလား dependent อ่ะကျော်ဆက်စတိဖက်ရှင်လားဆရာဟုတ်လေမေးပါရည်တလားကိုကကိုက WE working environment ဟုတ်လေဟိုအမ်ပါ performance ရတော့ပါပဲဆိုရင်ဒါကြတော့ဆရာ total ကိုသွားအောင်ပါလားဟုတ်တယ် single scale ပဲယူအောင် independent လည်း single scale ပဲယူအောင် okay product mix တွေပေါ့နော် price to promotion လို့ဆို multiple ယူရမှာနော်ဒီ independent နဲ့ကိုတခါလဲ price promotion product တခါလဲထည့်ရတာသူတို့အကုန်လုံး independent ဒီဘက်က P4P ဆို၄ခုလုံးမှသူတို့ကတစ်ခုတည်းအနေနဲ့ယူဆတာသူတို့ကသူတို့ဒီကောင်ကအဲ့လိုမဟုတ်ဘူးဒါသူတို့အတွက်ပြောတာပါကျွန်내 quant သိန်းတို့ကိုပြင်းတို့ဖွဲ့သူတို့ theory တွေကအဲ့လိုရိုးရိုးရှင်းရှင်းလုပ်မယ်လို့ပြောတဲ့အချိန်မရှိလို့ဟုတ်ဆရာသူပြင်းရမကြည့်နိုင်ဘူးကျွန်တော်ပြောရင်ပြောမှာပါဆရာလည်းကျွန်တော်ဟုတ်မပြောတော့ဆရာကျွန်တော်ဒီရှိရှိပဲလုပ်တော့ဆရာကိုမကိုကိုဆက်ချက်မော်ဒယ်မနေထွက်အောင်လုပ်ရမှာဆိုတော့ဆရာဟုတ်အော်စတက်စတစ်ကိုသွားရင်စတက်စတစ်ကိုပြင်းတော့ဒီမှာရက်ပြီးသေးလား r square chain
โอเคเสียอ๋อดีมาเลยเยอะไปไม่ไม่เลยดีมาเลยเยอะไปคุณดีนิลโอเคဒီမှာတွေ့လား r square value ရင် r နဲ့ relationship မရှိတလောက်ပဲဒီမှာတော့ဟိုဟာပေါ့နော်ဒီ model fit က r နဲ့ဗာကြောင်းလဲဆိုတော့ဒါတွေက psychology ဆိုတော့မဆန်ဒီလို value တွေရှိနေတာလေမဆန်ဘူးနောက်ဒီမှာဟိုသူ့ရဲ့ weight တွေလေ relationship ဒီမှာကျတော့ရှိရဲ့တလားဒီအောက်ကအောက်ဆုံးက coefficient table ကိုကြည့်မယ်ဆိုလို့ရှိရင်ဟုတ်ဘာလို့ 0.000 ဆိုတာ significant ဖြစ်တယ်ဖြစ်တဲ့အတွက်ဒီကောင်းရဲ့ hypothesis က support လို့ရေးရမယ်အဲ့ကိုစဉ်မျိုးရှိမှသွားကြည့်ကိုစဉ်မျိုးရှိမှ table နဲ့ဘယ်လို summarize လုပ်လဲလို့ဟိုအောက်ကိုသွားရင်ဟိုအောက်မှာဒါရီက तू copy ကူးမှာလေတမ်းပြီးတော့ဟိုဟာ copy ကူးပြီးစာရေးမှာဟိုအဲ့ဟိုအောက်ဆုံးကိုသွားဟိုအောက်ဆုံးအဲ့ရမဆန်ခုန SBS စာရုပ်ကမျက်နှာ65မှာတင်နေချင်ဘာမအခုဒီမှာတက်လာဒီတေးမယ်အဲဒီမှာအဲ့ထဲထည့်ရမှာအခု hypothesis 1ဆိုရင်ဘာလောက်အောင်လဲတက် support လို့ရေးရမယ်ခုနကဗာလဲ 0.005 တဲ့ငယ်လို့ support ဟုတ်ပြီနော်ဒီမှာသူ description ရှိရတူလားအဲ့ဒါ conclusion session မှာထင်တယ် finding အသားရေးပြန်ဒီမှာအောက်ကပုံကြည့် hypothesis 1ရဲ့ပုံကြည့် hypothesis 1က plausible working hour လေဒီဘက်ဘက်မှာဟုတ်ကဲ့ဟာဒါ 0.08 တို့ဒီမှာလာဒီမှာအပေါ်နည်းနည်းအပေါ် table လေးတစ်ချက်ပြအပေါ် table လေးဦးနည်းနည်းသွားplausible working hour or reject လေ support မဖြစ်ဘူးတလားဟုတ်ကဲ့ support ဖြစ်တဲ့ h2 ကိုကြည့်အောင် h2 က flexible working hour flexible working hour နဲ့ work life balance ဟုတ်တယ်မလားဒီမှာအောက်မှာကြည့်ဒီဘက်ဒီဘက်အဆုံဆုံးပုံကြည့်ပုံဒီဘက်ပုံအောက်ပုံဟောတေးပဲဒါကပုံအဲ့မှာအဲ့မှာဂဏန်းလေးတွေအဲ့ဂဏန်းနေဘယ်ရရလဲသိလားအခုအဲ့ပုံမှာ practical အဲအဲ့ကိုသွားပုံလား၄ဘိုင်းရှိရလေး report မှာကျွန်တော်အများပြော၄ဘိုင်းမန်ဟိုရဲ့ data report file ကိုသွားရခုန SPSS report file ဟုတ်တယ်ဒီမှာကြည့်ဟိုရှေ့မှာ value လေးတွေ့လားအခု TWE နဲ့ဟိုနဲ့လေအဲ EP နဲ့ run တာမလားအဲ့ဒါပရမအောင်ဆုံးရှေ့ရ value က 0.067 ပြီးရင် star 3လုံး 0.00 ဖြစ်တဲ့အတွက်ပြီးရင် standard effect လေ standard deviation က 0.070 အဲ့ဒါ 0.070 ဆိုတော့ 1.01 တဲ့ငယ်တဲ့အတွက် effect size က small အဲ့ပုံလေးမှာအဲ့တိုင်းလေးရေးပြရမှာဟိုပြင်းလို့ရရနော်ဟုတ်ကဲ့ဆရာနောက်တစ်ခု run မယ်အမှန်ဒီ table လေးသုံးခုလုံးကိုတို့တွေကကိုယ်စဉ်မျိုးလိုပဲ copy ကူးပြီးစာရေးပေးရမှာဟိုအားတို့ကအဲ့ဒါအဲ့တိုင်း follow လုပ်လို့မရဘူးမမမသိရနာတော့ကဆိုတော့ equation modeling တော့မှာဆိုတော့ဒါတို့ကို run ပြတာနောက်တစ်ခု run ပြလိုက်ဒီနေရာI do this it too. ဆရာထွက်သွားတယ်ညအာကုန်သွားတယ်ဆရာထွက်သွားတယ်ဟုတ်ဆွေရဲ့ correlation ရယ်အဲဟုတ်တယ်အဲ့ဒါဖွင့်ရမယ်
คอมมูนิตี้เนี่ยออคิวเปชั่นอ่ะมันไม่เสร็จเต็มตรุว่าสัสสมุชิมามองโอเคถ้าสุจันดาแล้วดาแม่บ่เลยโอ้อะกูตรุก็ปะจินโลดาแม้แม้สุเยนาตัวจ่ายรันไปอ่ะมาเนาะโอเคเสียฮะตัวแวลูคุณน่ะดีเวเร่တော့แท้ไปอ่ะโอเคเสียไอ้ significant ဖြစ်တဲ့កောင်នេះတော့បាပြရမယ်ဆိုបាតាပြင်ပြရအောင်โอเคဟုတ်ဆိုဒီနောက်ခုကိုပဲ okay လောက်ကြည့်လိုက်မယ်เนาะဆရာဟုတ်အဲ့မှာ significant ဖြစ်နေတယ်တခါလေ significant ဖြစ်နေပြီမဲ့လဲဘာသာပြန်ဆရာအကြောင်းမရှိဘူးသလားဟုတ်ကဲ့ဆရာဟောတော့ company type ကကျတော့ nominal သူတို့အကွာအဝေးမရှိဘူးဟုတ်အဲ့ value အဲ့မှာ sky square value က18.5541ထဲပြီးတော့ star လေးကဘယ်လောက်ဖြစ်မလဲဆိုတော့ star လေးက3လုံးပြီးရင်ကွင်းစာကွင်းပိတ်တက်မှာ4ထည့်ရမှာ DDD DF ကဟာကွင်းစာကွင်းပိတ်ထည့်ရမှာထည့်ရတာလားဆရာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ star လေးလိုက်ထည့်ပေးလိုက်ရုံမှာဒီကောင်က significant ဖြစ်ပေမဲ့ဘာသာမပြောင်းနဲ့ဥပမာ education နဲ့ income နဲ့ဆိုဘာသာပြောင်းပေးရမှာဒီလိုင်းရိုးရှင်းပါတယ်ဟိုပညာရေးမြင့်လာလို့ရှိရင် income ကဟိုမြင့်လာတယ်ပေါ့နော်အဲ့ဒါတော့ဟုတ်ကဲ့ဆရာဟုတ်ဟို make sense ဘာသာပြန်တော့ဆရာဒီ table ကြီးအကုန်လုံးပြီးတော့မှအောက်မှာဘာသာပြန်ဟုတ်တယ်ဟုတ်တယ်မှန်တယ်ဟုတ်ကဲ့ပါရှင်ဟုတ်ဟုတ်အဲ့တော့ခုနကရှေ့ရလေရှေ့မှာလုပ်ခဲ့တဲ့ theory အတွက်ဟာတယ်ပါတခါတည်းပေါင်းလိုက်အဲ့ဒါကိုစင်မျိုးကကြောင့်နှစ်ခုခွဲတာဟုတ်ကဲ့ဆရာခွဲတာဟိုဟာတေးပဲနှစ်ခုလုံးပေါင်းထားတဲ့လူလေးကြီးပဲသူကခွဲပလိုက်လို့ဖြစ်သွားတာဟုတ်ကဲ့ဆရာဟုတ်နှစ်ခုလုံးပေါင်းတဲ့ဟာရှိရလှလှလှပပပေါ့နော်အဲ့လိုခုနအာဟိုဟာ orientation ပြောင်းပြီးတော့ landscape နဲ့ဆိုအကုန်ပါတယ်အဲ့ဒါဟုတ်ဟုတ်အဲ့ဆိုပြီးသွားပြီကျွန်တော် image ramming ခွာပဲကျန်တော့ဟုတ်ကဲ့ပါဆရာဟုတ်အင်္ဂါလို့ဖို့ပဲကြံတော့တာပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့မှာစာရီကတော့ရေးတတ်တော့လိုက်ရေးထားလိုက်ကျွန်တော်ဟုတ်ကဲ့ပါဆရာပြီးမှကျွန်တော်ပြန်ပြင်ပေးမယ်ဟုတ်ဟုတ်ကဲ့ရှင်ဟုတ်တင်းတွေပါမေးရရှိသေးတယ်မသိအားလုံးပြိုင်ပါနိုင်ကြောရှိသေးပါဦးဗျာခက်ခက်လိုက်အင်တာနက်တင်းညနေရဖုန်းလို့ခံရလို့ sorry ပါဆရာอ่าย่าเลยဟောๆๆတော်လဲဆရာဟိုအမှားတော့ချာလေး session လေးကိုလေမြို့ဟိုကျေးဇူးပြုပြီးတော့ဟိုတနင်္ဂနွေနေ့ရွှေ့ပြီးလို့ရလာမသိခင်ဗျာဆရာ available ဖြစ်ရင်ပေါ့ဆရာဟောတနင်္ဂနွေနေ့တော့အတန်းရှိရယ်ဟိုပါပေါ့ဟိုပါပေါ့အကြာကြီးတော့မလုပ်တော့ဘူးဆိုတော့ဟိုမှာရှားတတော်တော့ထွက်ပြီးပြန်လာပါဆိုဟောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်စတင်ပြီးပြန်လာပါတော့ကျွန်တော်တို့ဟို business trip လေးရှိနေတော့လေဟိုစနေမှာတောင်းပါမယ်တနင်္ဂနွေနေ့ကျရင်တော့အကြာကြီးတော့မဟုတ်ပါတော့ဘာအဲ့လောက်လည်းမကြပါဘူးကွာ theory လေးတွေရမှာ confirm လုပ်ပေးရုံပဲဟုတ်တယ်မလားဟုတ်ဟုတ်ပါတယ်ဆရာဟုတ်ပါတယ်ဟုတ်ဟုတ်ဟိုကျန်တာတွေကအတိရေးတာတွေတော့အသေးစိတ်စစ်နေတော့လေဟောကျွန်တော်ဓာရီပါခြင်းနဲ့ဓာရီပါခြင်းနဲ့ဆိုကျွန်တော်ကအဲဓာရီပါရင်ဓာရီကသတိထားမယ်ချက်တွေပေါ့ငါအဲ့လိုမျိုးဟုတ်ဟုတ် dependent variable ရွေးချယ်မှုပါတော့လေဟုတ်ဟုတ်ကဲ့ပါဆရာကျေးဇူးပါဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါပြီဆရာလေอ๋อๆยาเลยแม่เออว่าแม่มีตื่นใจบ่ไม่ยอมแม่มียาเสียอะกูลอๆเซ่တော့มีเสียไม่ရှိเลยบ่เสียโอเคโอเคแม่มีตื่นใจโนก็ไอ้คุณน่ะโหลยูชินเนี่ยอะเลกองอินเทอร์แวนนิ่งวีรีเบ่มาปายเนาะปี้ว่าอยู่เนาะอนาลิซิสเนี่ยดีนี้นี่เนี่ยกูกวยเต็งไว้โอเคเสียกวยเต็งเอาลงไล่ต่อมั้ยกวยเต็งเอาไล่ต่อโหกูก็เวรันออกมาเลยเสียแม่มีตื่นใจอ่ะแม่เยสุรันมีมาเลยโอเคโอเคโอเคสารัสยาครับมาๆๆมีเหรออ๋อโอเคป่ะเราดีมาแยกไล่มั้ยเนาะมีแต่มีก็ไม่ใช่นะโอเคเจซุติมาครับเจซุอายิติมาเด้โอเคโอเคโอเคဟုတ်ๆอ่ะเดี๋ยวเรานอกแท้ตะแยกเราเปลี่ยนပြောมั้ยเนาะอีเมลเนี่ยเราปูไล่ครับโอเคป่ะครับโอเคโอเคอ๋ออ่ะ good night เจซุติมาครับ good night ครับ good night ครับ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 